တနာတော်နှစ်2553ခုနှစ်ခောဇာတက္ကရာ1391ခုနှစ်ဘုဒ္ဓဟိမန္တဆောင်းလူဆောင်းတန်ကာလတပေါင်းတာဇန်စနေ2010ခုတည်းနလာပိုင်းဖေဖော်ဝါရီလ24ရက်ဗုဒ္ဓနေ့ညတွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရက်ွယ်သီတိမင်္ဂလာလံကံမြင့်အကြောင်းတိုင်ဓမ္မယုံတော်မြတ်ကြီးအတွင်ဆင်းရဲခြင်းပါတဲ့ဓမ္မသဘင်ယနေ့ညတရားပွဲမတ်ဒီအလူရှင်ဒီအနေနဲ့ဥထွန်းရင်ထိတ်တန်းပွဲရုံတိရိမင်္ဂလာဇီနဲ့ဥရဲ့အောင်မို့ဒေါက်တာဖြူဖြူဦးတာရဲမြတ်သူတာအငယ်လေးမိသားစုတို့ကမတ်ဒီလူတန်းတရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြန်လို့တရားကိုတန်ဖိုးထားလေးရှိကြအကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပါပြုလုပ်တဲ့တရားစခန်းသဘွဲဓမ္မသဘင်ဘွဲကြီးလိုက်ခေါ်ကြအသောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေငါယံတို့တွင်ခေါတကနိကေဓမ္မပရပါဠိအထကထာပကိဏကဝတ်မှလာတဲ့အကုံတကဗတ္တိယထေရဝတ္ထုလာဘုရားရှင်ကိုတော်မြတ်ကြီးရဲ့စကားတရားစကားအင်္ဂုတ္တရနိကေမှလာတဲ့ဧကကနိဗ္ဗာန်အတ္တဝတ်မှလာတဲ့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားစကားခေါတကနိကေဥဒံပါဠိတော်အထာကထာထေရကာထာပါဠိတော်အထာကထာတို့၌ပါဝင်သည့်မြတ်ရှင်ကိုယ်တော်မြတ်ကြီးရဲ့တရားစကားတို့ကိုပေါင်းစုပြီးတော့မြမနာတို့နဲ့တင့်တော်အောင်မြမစကားတို့ဖြင့်ဟောကြားအပ်သောကုဘဝကုဖန်တီးပါတဲ့တရားတော်အပိုင်း၁၀ရောက်တော်ပြီတတ္တမအပိုင်းဒီတရားတော်မြတ်ကြီးကိုမဟောသိမီမနာသိမီမှတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်လေးရသုံးလောက်ကထောက်ထားတတ်ပင်ကြီးဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့ရှေးဦးစွာလက်အုပ်ချီမိုးရှိခိုးကြပါအောင်ဆို။တန်တာသက္ကဝိဒံတန်တံသုဒ္ဓမတ္တဩရတံတန်စိန်တကံဘဝေအာတံတန်ခံအပိတုမာနတံတံတရသကဝိဒံတံအမမရှိတမဲမိကံဂတိကအောက်ဒုက္ခရောက်ဖို့ကမံကမံလက်လင်းရသည်ဘဝဖန်ကတန္တရာဆက်ကြီးကိုဖြစ်စည်းပြီးတဲ့ဘုရားယန္တနာတော်မြတ်ကြီးကို၎င်းတန်တတန်ယုတ်မှန်ဉာဏ်ဉာဏ်ပြမတန်းပင်သစ္ဆံစင်ကြွတ်တွင်ပိဋကပရိယပရိပပတိဝိတဝိဒံဒီကုသောတရားယန္တနာတော်မြတ်ကြီးကို၎င်းအတန်ထုတရားသခင်ဘုရားရှင်ဤဩရတံတရားရင်နှင့်သာစင်စစ်လည်းဖြစ်တော်မူပါပြီထတော်မလွေဖြစ်လျင်ပြည့်ဘဝေဖြစ်လျင်ပြည့်မလွေတန်ထွန်တန်တရာထောင်တွင်နောင်ချင်းနိုင်အတန်တမဲခင်မင်လူချင်းတွင်တဏ္ဍာသဘောအာတာကျော်ကိုတန်စိန်၎င်းသောအတင်းဖြင့်အလျင်ပြည့်စီဖြတ်တော့လည်းဖြတ်တော့တော်မူနိုင်ပါပြီထတော်သူမနတံတွင်ပညစ်ကြီးအပြည့်ဝေးသဖြင့်အေးအေးမြမြကြည်ပြန့်ရှင်လင်ကောင်းမြတ်သောစိတ်နှလုံးအစဉ်လည်းရှိတော်မူပါ၏ထသောတန်ခါပိရှိပံအရိယာမြတ်တန်ခါနှင့်အရိယာနှင့်လုံသမုဒိတန်ခါတော်မြတ်ပေါင်းကို၎င်းအဟံသူရောသူမြတ်လူနဲ့နဲ့တို့ကြည်နက်ရံမြော်တရားဟောမဲ့ဘုရားတပည့်တော်သည်မယံသူရောသူမြတ်လူနဲ့နဲ့တို့ကျေနပ်ရညောတရားဟောတရားနာကြမယ်ဘုရားတပည့်တော်တို့သည်ဝန္ဒီဝန္ဒာမပူဇေပူဇာမနမေနမမမင်္ဂလာစရဏလက်ဥဇနိုင်ကြည်စွန့်ကိုရောပူဇော်မြတ်လို့လက်အုပ်မိုး၍ရှေခိုးကြောကြပါကုန်ဤအရှင်ဘုရားဣမိနာဗုဒ္ဓံပဏာမိနာဣတုဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏာမစေတနာကြောင်းမေမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရမြွန်တရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရမြွန်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ဗတ္တံယမမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အတုဘဝံတုမြေကြီးလက်ခံမလွဲလတ်သောဆက်ဆက်မတွေ့အမှန်မြင်ဖြစ်ပါစေတည်းဒီအာမင်အာမင်
စိမ့်လေးရသုံးလောက်ကထောထသတ်ပင်ကိုဘုရားရှင်ကိုရောမြတ်ကြီးအလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လူလန်းတောင်းတတဲ့အာတိတပတ္ထနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားနာကြားဆိုဆိုတော့ကိုယ်ဘဝကိုယ်ဖန်ပြီးတာပါတဲ့ဗာတရားလေးကိုယ်ဘဝလေးသိမ့်ချင်းနဲ့ကဘာတသိမ့်ပါလိမဖြစ်ခဲ့တဲ့ဘုန်းတော်ကြီးမြတ်စွာဘုရားတမေညုတ္တဉာဏ်တော်ပိုင်ရှင်ဘုရားအဖြစ်ကိုရောက်တော်မူတသိမ့်ချင်းနဲ့ကဘာတသိမ့်ပါရမီတွေဖြစ်ကြတဲ့အရှင်သာရိပုတ္တမထေရမြတ်အရှင်မောဂလမထေရမြတ်ကဘာတသိမ့်ပါရမီဖြည့်တော်မူကြတဲ့ဒီတရားနဲ့ပတ်သက်ပြီးဟောခဲ့တဲ့လကုံလကပတိယမထေရတို့ပိန်နောလဗာရဒွာဇမထေရတို့ပိလိနဝိဇ္ဇမထွေတို့ကဘာတသိန်းစီပါရမီဖြည့်ခဲ့ကြတာကဘာတသိန်းစီပါရမီဖြည့်ခဲ့ကြတဲ့အရှင်မြတ်တွေတောင်မှရတဲ့အကျိုးပေးဘဝချင်းကမတူမတူအရှင်ပိလိနဝိဇ္ဇကြတော့နတ်တွေကချစ်ခင်လိုက်ကြတာအရှင်လကုံကဗတ္တိယကြတော့အတန်ကောင်းလိုက်တာအရှင်ပိန်နောလဗာဒတွာဇကြတော့သီဟနန္ဒရဲရင်တဲ့စကားပြောတဲ့ထဲမှာသူအသာဆုံးပဲကိုဘုဝံကိုဖန်တီးကြတာအချိန်ကာလအဖြစ်ကဘာတသိန်းကြာတယ်လို့တူကြတော့လဲပဲအကျိုးပေးခြင်းကဘာမတူတာလဲဆိုစိတ်ဆွမ်းအားခြင်းမတူဖြစ်ချင်ရတာညင်မတူဘူးတဲ့ကိုဘုဝံကိုဖန်တီးတယ်ကိုဘုဝံကိုဖန်တီးတယ်ဆိုတာဘဝဆိုတာကအကျိုးပေးပါဖန်တီးမှုကတော့ကိုဖြစ်ချင်တယ်ကိုစွမ်းအားဖို့မူတည်တာဘလောက်ပဲဖြစ်ချင်ဖြစ်ချင်စွမ်းအားမရှိရင်မဖြစ်ပါဘူးဘလောက်ပဲစွမ်းအားရှိရှိဖြစ်ချင်သိမရှိရင်လည်းမဖြစ်ပါဘူးကိုဖြစ်ချင်တဲ့ပုံစံမဖြစ်ဘူးပေါ့အဲ့ဒါတော့လက်ခံတယ်မာတရံပိတရံဟန္တဝံရာဇာနောဒွေသခတိယေရထံတနုစရံဟန္တဝံအနိဂောခောတိဗရမနောမန္တရဟန္တံဝါအနိဂောခောတိဗရမနောအမိကိုတတ်လိုက်တဲ့အတွက်ကြောင့်ယဟနာဖြစ်သွားအမိဒီဟုသောတဏပိတရဟန္တံဝါအနိဂောခောတိဗရမနောအဖိကိုတတ်လိုက်တဲ့အတွက်ကြောင့်ယဟနာဖြစ်သွားတယ်အဖိဒီဟုသောမာနနည်းနည်းလေးကလေးညာက10ရက်နောက်ဆုံးနည်းနည်းလေးအေးအေးဆေးဆေးနဲ့နောက်ဆုံးစိတ်ထဲမရှင်းရင်ကိုထမေးစီချင်အမေတက်လို့ယဟနာဖြစ်တယ်အဖေတက်လို့ယဟနာဖြစ်တယ်နော်ဟုတ်လားကဲယဟနာဖြစ်မယ်ဆိုရင်အမေတက်လည်းဖြစ်တယ်အဖေတက်လည်းဖြစ်မယ်ဆိုရင်ဘုရုတ္တအမေနဲ့နေရတာစိတ်ဆင်းရဲပါလေလို့နှလုံးသားများရှိတဲ့ပုဂ္ဂိုလ်ဟာအမေနဲ့ကြွားချင်တာခွေခွဲချင်တာဟုတ်လားအမေနဲ့နေရတာဒုက္ခရောက်ပါလေအမေနဲ့နေရတာစိတ်ညစ်ပါလေစိတ်ဆင်းရဲပါလေဆိုတဲ့လူဟာအမေမရှိတာကိုအပျော်ကြီးပျော်တယ်ဟုတ်လားအဖေနဲ့နေရတာကိုစိတ်ညစ်ပါလေဘလို့မှလက်လုံချီလုံတော့မလုံနိုင်အောင်ထိအဖေကအမြဲတစေအဲ့တလို့ပျော်ဆူဆူရိုက်ကျိန်ပေါင်းနေတာဆိုရင်အဖေမရှိလေသူ့ဘဝအတွက်အပျော်ကြီးဆိုတော့အဖေမရှိတာသူကြိုက်တာပေါ့ဟုတ်လားယဟနာဖြစ်ကြတဲ့အရှင်မြတ်ချင်းတူတူတောင်မှအမေကိုဖယ်လို့တန့်လို့ယဟနာဖြစ်တာလည်းရှိတယ်လို့အဖေကိုဖယ်လို့တတ်လို့ယဟနာဖြစ်တာလည်းရှိတယ်ဟုတ်လားခုခုကသဘောပေါက်လားဘယ်လိုပြောရမလဲမသိဘူးမန္တရံပိတရံဟန္တဝါရာဇာနောဒွေသခတိယေမင်းနပတတရာဒိဋ္ဌိနဲ့အုပ်စိတတည်းမြဲတယ်လို့ထင်ထားလို့ပြတ်အေးရောလို့ထင်ထားလို့မြဲတယ်လို့ထင်တဲ့ပုဂ္ဂိုလ်ဟာဟိမြဲမြဲမြဲနေသူ့ဘဝကြည်နဲ့လို့ဒါပေမဲ့ဓမ္မတဘာဝကူကမမြဲတာအကြောင်းမမြဲတဲ့အကြောင်းတွေဆုံးလို့မမြဲတာနဲ့ကြုံရင်သူစိတ်ဆင်းရဲပြတ်အေးရောဆိုတဲ့ပုဂ္ဂိုလ်ဟာမပြတ်မချင်းကိုသူကမအေးရအဲ့ဒါကြောင့် तू ကပြတ်ချင်းနေရောအဲ့တော့ तू နိဗ္ဗာန်ရောက်ဖို့အတွက်ကြတော့ तू ယဟနာဖြစ်ဖို့အတွက်ကြတော့စအစချင်းမြဲတယ်လို့ तू မားခဲ့တာကြီးကို तू ပင်ရမှာပြတ်အေးရောဆိုတဲ့နှလုံးသွင်းမားကြီးကိုပင်ရမှာ
ပေးရမှာမြဲတယ်လို့ထင်မှတ်ခဲ့တဲ့ပုဂ္ဂိုလ်ဟာမြဲတယ်ဖြင့်သောတာပန်ဖြစ်နိဗ္ဗာန်မြင်တာပဲပြတ်တယ်လို့ထင်မှတ်ခဲ့တဲ့ပုဂ္ဂိုလ်ဟာပြတ်တယ်ဆိုတဲ့အထင်မရှိတော့ရင်လည်းသောတာပန်ဖြစ်နိဗ္ဗာန်ရောက်တာပဲဟုတ်လားမှန်ပါပါခင်ဗျတယောက်နဲ့တယောက်တူလားတူပါဘူးခင်ဗျနိဗ္ဗာန်ရောက်ပုံချင်းတူလားတူပါဘူးခင်ဗျဟိုတကယ်နားလေတယ်နော်မတရံပိတရံခန္တဝရာဇာနောဒွေသခတ္တိယေရတ္ထံတန္နုစရံခန္တဝံအန္ဒီကောခောတိဗရမနောရတ္ထံရတ္ထိတန်နိုင်ငံတိုင်းနယ်ပြည်နယ်12ခုတို့၌တန္နုစရံလက်ပန်လက်ပကျင်းလီပြီးတွားတအခွန်ကောက်တတ်တဲ့နန္ဒီရာဂတတ်မဲ့တတ်တဲ့ရာဂတဏှာကိုဟန္တဝံတတ်လိုက်တဲ့အတွက်ကြောင့်အန္ဒီကောခောတိဗရမနောယဟနာဖြစ်သွားဘာရင်မဟုတ်ပါဘူးကွယ်ကိုလုတ်တဲ့အလုတ်ဘာအတိတ်ပဲမှမရှိတော့ပါဘူးဘာအတိတ်ပဲမှမရှိပါလားလို့သိတဲ့သူကဒီအလုတ်လုတ်အောင်မလားမဟုတ်ပါဘူးဒီအလုတ်လုတ်အောင်မလားမဟုတ်ပါဘူးဟောဒီစိတ်ကလေးကဟောဒီအာယုံနဲ့ဆုံတကယ်တမ်းကျတော့ကိုစိတ်ကကိုအာယုံကိုဆုံပြီးသွားပါလျက်ကနေကိုမပြီးနိုင်မဲ့ပြန်ပြန်တွေးမိတာရှိဟုတ်လားမဟုတ်ပါဘူးဟောကြုံဘူးလားဒီစိတ်နဲ့ဒီအာယုံနဲ့ဆုံပြီးသွားရင်ပြီးတာကိုပဲမပြီးနိုင်မဲ့ပါလို့ပြန်ပြန်တွင်းမိတယ်ဈေးကောက်မသူတော့ဈေးကောက်ကောက်ဘူးလားဟမ်ဟိုဆိုင်ကပေးဒီဆိုင်ကပေးသူတို့ရှိမှတော့ဖြန့်မရည်ဘူးလေအကုန်လုံးထဲ့လာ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 တော့တနေရာကြမှာပါလို့လားတရွက်ချင်းပါလို့ဖြန့်တာအစ်စ်တွေလားအဟောင်းတွေလားအဲ့ဒါလိုပဲမနေ့ကကြုံနေတာကိုတညာလုံးပြန်ပြီးတော့ပဆံဖြန့်နေတာမပြီးနိုင်တဲ့ဈေးကောက်ကြီးဟုတ်လားတကယ်တမ်းကျတော့မျက်စိနဲ့အဆင်းနဲ့ကြုံပြီးပြီးအတန်နဲ့နားနဲ့ဆုံးပြီးပြီးနှာခေါင်းနဲ့အနံ့နဲ့ဆုံးရင်ပြီးပြီးတဲ့ရှာနဲ့အရသာနဲ့ဆုံးပြီးပြီးဓမ္မသဘောကပြီးပြီးကိုယ်နဲ့အတွေ့အထိနဲ့ဆုံးဓမ္မသဘောကပြီးပြီးဒါပေမဲ့မပြီးနိုင်ဘူးပြန်ပြန်တွေးတယ်အဲ့ဒါဘယ်သူတို့အမသူတို့ပြောတာများဈေးကောက်တယ်အဲ့ဒီနန္ဒီရာဂရှိတဲ့စိတ်ကိုပြောနေတာမှန်ပါပါနန္ဒီဆိုတာနှစ်သက်မှုရာဂတဏှာပေါ့အဲ့ဒီနန္ဒီရာဂရှိတဲ့စိတ်ဟာပြန်ပြန်ပြီးပါလို့တွေးနေတယ်ပြန်ပြန်ပြီးတွေးနေတယ်တကယ်ပြောတာတော့ပြန်ပြန်ပြီးတွေးတာအရသာရှိလားဆိုးလားလက်ကပြောတာဗတရားဝဲမို့လို့အဲ့လိုပြောတယ်ကောကအရသာရှိတယ်ဆိုရင်ဘာလုပ်နေကြတာလဲတွေးနေကြတာဈေးကောက်တာမရှိရင်အဲ့ဒီဟာအလုပ်ပေါ်အောင်မလားပေါ်ပါပါကောက်ပြန်တော့လေဘာရလဲတောပြက်ရွာပြက်မြို့ပြက်အိမ်ပြက်တိုင်းပြည်ပြက်နိုင်ငံပြက်တကဘာလုံးပြက်နေတဲ့အပြက်သေးကဟုတ်လားမှန်ပါပါမြင်လားအဲ့ဒါမြင်လားအဲ့ဒီသဘောသာမြင်ကိုဘဝမှာအတိတ်ပဲမဲ့လုပ်နေတာဒီများလားပါလားလို့သိတာကိုဘဝမှာအတိပယ်မဲ့ပြောနေပါလားလို့သိလာတယ်ကိုဘဝမှာအတိပယ်မဲ့စဉ်းစားနေတယ်လို့သိလာတယ်တခါလေကြည်ကြည်ပြီးရေးချင်တာကိုရီးယားကကြိုက်တဲ့သူကလည်းကိုရီးယားကအဟုတ်ထင်ဘောလုံးဝဲကြိုက်တဲ့သူကလည်းဘောလုံးဝဲအဟုတ်ထင်အိုးဘာလဲအင်္ဂလိပ်ကကြိုက်တဲ့သူကလည်းအင်္ဂလိပ်ကဒီ TV လေးတလုံးတောင်မှကာတွန်းကကြိုက်တဲ့သူကလည်းကတော့ငါအဟုတ်ထင်တယ်ဟုတ်လားတကယ်တွေ့ကြည့်တော့လောကကြီးတစ်ခုလုံးဟာ TV ပဲလောကကြီးတစ်ခုလုံးဟာ TV ပါဗျာကိုကြိုက်တဲ့ channel ကိုမလုပ်ဘူးပြောင်းချွေကြည့်နေကြတာပဲဟုတ်လားဟေးတကယ်စာစူးစားတဲ့သူ TV ကြည့်နေအလားတအချိန်ဖြုံးတာဟုတ်လားဟေးစီးပွားရှာဘောလုံးနဲ့လောင်းတာမပါဘူးနော်တကယ်စီးပွားရေးလုပ်ငန်းလုပ်နေတဲ့သူကဘောလုံးဝဲကြည့်နေတာတော့အချိန်ဖြုံးတာမရှိဘူးတချို့ဆိုရင်9မိနစ်အတွင်းမှာဒေါ်လာ3ချီတန်းချီရတော့တာလေတပုံကြီးဟုတ်တယ်မလားအခုဘောလုံးဝဲဆို45 45ဘာညာတနင်္ဂနွေခွဲ2နာရီလောက်ကြာတာတကယ်စီးပွားရေးလုပ်တဲ့သူကဘောလုံးဝဲကြည့်ရတာတော့အလားတသက်မဲ့ဆိုတာ तू ဘလုံးနှမျောသလဲဟုတ်လားကိုရီးယားကကြည့်ရတာတော့နှမျောเสียကောင်းတာတခြားတံပိုးရှိတာတွေကိုတံပိုးရှိတာတွေကိုတံပိုးထားတဲ့ပုဂ္ဂိုလ်အတွေ့တံပိုးမရှိတာတွေကိုလုံနေပြောနေစိတ်ကူးနေရတာကို
နားလည်သွားပြီဟုတ်လားသဘောပေါက်လားဒီလူတွေမနေ့ကတရားနာတယ်မို့လားစတာဗာနဲ့စတခိုးဆုံးတော့ဗာနဲ့ဆုံးအယူဟုတ်လားဟဲ့အနတ်နှစ်ခေါင်းလားဆုံးကြိုက်လိုက်တာနဲ့ဘာခေါ်ခံရတာဒီလူတွေကလူရိုးတွေလားတခိုးတွေလားကျုံနဲ့ဆုံနဲ့ကျုံနဲ့ဆုံနဲ့မကြိုက်ဖို့အရေးကြီးတာဟုတ်လားအဲ့ဒီကြိုက်လိုက်တာနဲ့ဘာမှမဟုတ်တာကျုံတာမရှိတော့ပြီမဲ့နန္ဒီနာကအခွန်ကောက်သွားတယ်အခွန်ကောက်ပြီပတ်စံလေးမလုပ်ကြည့်ပြန်ဖြန့်ဖြန့်ကြည့်နေတာဖြန့်ဖြန့်ကြည့်ပြီမဲ့ဟောဤနန္ဒီနာကဈေးကောက်ကတော်တော်ဆိုးတယ်ပတ်စံကြည့်လိုက်တာနဲ့ဟောသူပတ်စံကောက်ကြတဲ့ကဖြန့်မကြည့်မဲ့အကုန်ထိုးတယ်မဲ့ဘယ်သူကအစ်စ်ဘယ်သူကအဟောင်းဆိုတာသိတယ်ဘယ်ဆိုင်ကအစ်စ်ပေးတယ်ဘယ်ဆိုင်ကအဟောင်းပေးတယ်မသိဘူးလားတချို့ဆိုရင်ဒီဆိုင်ကတက်တက်ကိုဈေးကောက်ပေးဖို့ကိုဗာလေးခြံထားတာ။အော်လေဟောင်းနေအစုံလေးခြံတာ။ရှာတော့ရှာပါတယ်အကောင်းပေးတဲ့လူက။ဟောနောက်ရက်ကြတော့လေနင်ခုနေအကောင်းလေးပေးတာငါအကောင်းပေးတော့ခဲ့။ဟောအကောင်းပေးနေကြလူကိုလည်းဗာပြန်တော့။အကောင်းပဲတောင်းနေအဟောင်းလေးပေးနေကြအစုပ်ပေးနေကြနင်ခဏခဏအဟောင်းအစုပ်ကြီးပဲပေးနေနင်တော်တော်ဆိုးတယ်ဒီကအဟောင်းအစုပ်မယူဘူးလို့ပြောပြန်ရောအခုကြုံနေကြုံနေအချိန်မှာရွာပြည့်ကြီးကိုအဟုတ်မှတ်ပြီးတော့အခွန်ကောက်နေတဲ့နန္ဒီလာကသည်ပြီးတာကိုလည်းပြန်ဖြန့်ကြည့်သည်နောက်မပြီးသေးတာကိုလည်းအသက်လိုချင်နေသည်ရင်သွားလားရင်ပါပါဘုရားအေးပြောချင်တာကအဲ့ဒါပြောချင်တာမဟုတ်ဘူးခင်ဗျာနိဗ္ဗာန်အကြောင်းပြောမှရနိဗ္ဗာန်အကြောင်းပြောတော့အတ္တရကဌေနအနတ္တပြောရမှာကိုဟုတ်လားဟေအနတ္တအနတ္တကိုသဘောပေါက်ဖို့ဆိုရင်အတ္တရကဌေနအနစ်သာရမရှိဘူးလို့သဘောပေါက်ရတာအနစ်သာရဆိုတာကိုစံလို့ပြောရင်ကိုထင်ထားတဲ့အကောင်းမရှိရင်အနတ္တကိုကောင်းတယ်လို့ထင်ထားတာမရှိရင်အနတ္တကိုမြဲတယ်လို့ထင်ထားတာမရှိရင်အနတ္တနော်ကိုချမ်းသာတယ်လို့ထင်ထားတာမရှိရင်အနတ္တဟေဒီယုတ်ဒီနံဒီခန္ဓာလေးကိုတကယ်မြင်တော့ကောင်းတယ်မြဲတယ်ခိုင်တယ်ဆိုတာရှိသလားရှိပါဘူးဘာသာပြောမဟုတ်တကယ်မြင်မှပြောတာအဲ့ဒါအနတ္တတိကျတွေ့စရာမလို့တော့ကိုထင်တာမဟုတ်တော့ရင်ပါလေအနတ္တကိုကဘလောက်ထင်တာလဲလို့မေးရင်ဟောဒီယုတ်ဟောဒီနံကလည်းပဲကိုကောင်းတယ်ထင်မြဲတယ်ထင်ချမ်းသာတယ်ထင်တာမျိုးမရှိတာကကကိုထင်တဲ့အတိုင်းမဟုတ်တာအနတ္တနော်ဟုတ်လားနောက်တစ်ခုပြန်တွေ့ပြန်တော့ငါ့မှာအာကိုစရာဘုရားသခင်ရှိတယ်ဟုတ်လားပဲဖျားရဲ့လို့မပြောလို့ပါဘူးငါ့မှာအာကိုစရာဘိုးတော်ကြီးရှိတယ်ငါ့မှာအာကိုစရာဘွားတော်ကြီးရှိတယ်အေးတခုခုအာကိုစရာရှိနေတယ်လို့အဲ့ဒါလိုမျိုးထင်နေရင်လည်းမှန်လားမှန်ပါဘူးခင်ဗျအဲ့ဒါလိုကိုအာကိုစရာထင်ခဲ့တဲ့ခါဒီတခုမှအာကိုစရာမဟုတ်ပါလားလို့သိလိုက်ရင်လည်းဘာသိသွားတာလဲအနတ္တသိသွားတာပဲသဘောပေါက်လားမှန်တော့အနတ္တကသိဖို့ကတော့မင်းဆိုလူလေကြပြီဆယ်ရက်ဆိုတော့မဖြေကြဘူးအနတ္တသိဖို့လွယ်လားလွယ်ပါဘူး။ဟောမှားပြန်ပြီ။မလွယ်ပါဘူးတဲ့။ဒါတော့လွယ်လွယ်ပြောနော်။ကိုထင်တာမှန်မှန်သိလိုက်ရင်အနတ္တသိတာပေါ့။အနတ္တသိဖို့လွယ်လား။ဟောမလွယ်ပါလေ။အဲဒီလူတွေအနတ္တသဘောပေါက်ခဲ့တာနေတိုင်းနေတိုင်းသဘောပေါက်ပါလေ။ကိုထင်တာမဟုတ်ဘူးဟုတ်လားမကြုံရဘူးလားကြုံပါတယ်ကိုဒီလိုထင်တယ်တကယ်တမ်းကြမဟုတ်ဘူးဟာငါမှားသွားပါပေါ့လားဆိုဟောအနတ္တတည်သွားဒီတခါတော့ထင်တာမရှိတော့ဘူးနောက်တစ်မျိုးကြထင်မြန်ရောတစ်မျိုးဒီလိုထင်တာမရှိဟိုလူထင်မြန်ဟိုလူထင်တာမရှိဟိုလူဟိုလူထင်မြန်နဲ့ဟဲ့အဲ့ဒါကိုမဆုံးနိုင်ဘူးဟုတ်လားဟိုလူကိုဟိုလူထင်ဒီလူကိုဒီလိုထင်နဲ့ဟိုကိစ္စကိုဟိုလူထင်ဒီကိစ္စကိုဒီလိုထင်တဲ့အလဟသအချိန်ဖြုံးနေတာဟုတ်လားကဲသိတာနဲ့မသိတာနဲ့ဘယ်ဟာစဉ်းစားမလဲဟမ်ကိုသိတာရဲ့မသိတာရဲ့ဘယ်ဟာစဉ်းစားမလဲဟမ်သိတာကိုသိမှာတော့ဘာစဉ်းစားရလို့သေတုံပြောသမှာမလဲဟမ်သိတာစဉ်းစားမလားမသိတာစဉ်းစားမလားမသိတာစဉ်းစားရင်လည်းဘယ်တော့မှမသိဘူး
ဒီယုံ난ဓမ္မသင်္ခါရအနေနဲ့တကယ်ဘာဝနာမှယဉ်ညံနဲ့သိတော်ရင်စဉ်းစားစရာမလိုတော့ဘူးခုလိုဒီလိုစဉ်းစားစရာကိုဒီလူအကြောင်းသိသွားရင်စဉ်းစားစရာမလိုတော့ဘူးခုလူအကြောင်းသိသွားရင်စဉ်းစားစရာဟေးမကောင်းမပေါင်းဘူးပေါ့ဟုတ်တယ်မလားဒီမှာတလောကလုံးကောင်းတဲ့သူဘယ်နှယောက်ရှိအော်ဘယ်နဲ့တရားဝင်မရှိဘူးယုံ난ဓမ္မသင်္ခါရပရမတ်ဒီလောကပရမတ်တရားဒီဟာဖြစ်ဒီပြဲအနိစ္စမကောင်းပါလေဆင်းရဲဒုက္ခမကောင်းပါလေအနတ္တမကောင်းပါလေဘာမကောင်းတာလေကိုထင်လို့တခုမှမဟုတ်ဘူးအနိစ္စံခယတ္ထိနပြောခဲ့တယ်နော်အနိစ္စံခယတ္ထိနကုန်ခန်းတတ်တဲ့သဘောကြောင့်ဒုက္ခံပယတ္ထိနဘေးပြန်းနေရှိနေတဲ့အတွက်ကြောင့်အနတ္တအတ္တရကထိနအနိတ္တရာမရှိတဲ့အတွက်ကြောင့်နဲ့အနတ္တဆိုတာအနိတ္တရာမရှိတာသိသွားပြီအနိတ္တရာမရှိလို့ငပြောဘက်ကိုခွာကြည့်တယ်လို့အထက်အနစ်မရှိတယ်လို့ဘလောက်ဥပမာပေးပြီးကိုထင်တာမဟုတ်ဘူးလို့သာမှတ်ထားလိုက်ဟုတ်လားဝိကပနာဝိကပနာကိုထင်လို့ထင်တာမရှိဘူးပြောတာငပြောပင်ထဲမှာဟေးအသားမာမာလေးများရှိမယ်လို့ထင်ထားတဲ့သူကတစ်ဖက်ချင်းတစ်ဖက်ချင်းခွာတော့ဘာမှမရှိတော့သလိုအဲ့ဒါကိုအတ္တရကထင်တာလို့ခေါ်တယ်လွယ်လွယ်ပြောရင်သေချာစဉ်းစားကြည့်တော့ကိုထင်တဲ့အတိုင်းတစ်ခုမှမဟုတ်ဘူးနော်เออนำไม่ใช่นำไม่ใช่เปียวมาดิลูกดิเน่เพียงเตยมันไม่เตยหรอกล่ะดูเลยจ้าเปียวไม่อยากไปแม้บลูดอเทินนะเลยไม่เตยพูดโดเทินเลยบาลุไหนเนี่ยเตยเมย์โดเทินเลยไม่เตยไหนบูหุล่ะเตยเมย์โดเทินยังไม่เตยบูไม่เตยพูดโดเทินยังไอ้ดอเตยดาไม่เตยดาเตยจาพูดว่าทิ้งกูไม่นี่เนี่ยเปียวดาထင်းငုံနေလေအဲ့ဒါအနတ္တပျောက်တယ်အတ္တပျောက်တယ်အနတ္တရတယ်ရှင်းလားခဏရစပြီးအနတ္တပေါ်ခြင်းထင်းငုံမထင်နဲ့တော့ဒီလူတွေမိုးလင်းရမိုးချုပ်ဘာလုပ်လားထင်းနေတာခေါင်းလာခေါင်းကိုတောက်နေမလို့ထင်းနေတော့နေသေးလက်ကင်လိုက်လဲထင်းမဲအဲ့ဒီကိုထင်းနေရထင်တာကြီးသိုးတယ်နော်ကိုထင်းရထင်တာကြီးကိုမထင်အောင်လို့လောကကြီးကယုံ난ဓမ္မသင်္ခါရနေပေါင်းစုထားတာယုံ난ဓမ္မသင်္ခါရနေပေါင်းစုထားတာကိုတတ္တဝါလို့ခေါ်သည်အဲ့ဒီတတ္တဝါတွေနေတဲ့နေရာကိုဘုံလို့ခေါ်သည်ဟုတ်လားဟဲ့30ဘုံမရှိဘူးလားလူရှိတော့လူဘုံနတ်ရှိတော့နတ်ဘုံငရဲရှိတော့ငရဲဘုံအိုးသူတော်ကောင်းတို့လူသာမရှိရင်လူဘုံမရှိဘူးနော်သဘောပေါက်လားနတ်မရှိရင်ငရဲမရှိရင်ရှင်းလားဒါရှင်းလား30ဘုံမှာနေကြတဲ့တတ္တဝါတွေမရှိရင်30ဘုံပျောက်မသွားတဲ့30ဘုံသဘောပေါက်လားဘာလို့30ဘုံပျောက်တာအစိုးကြီးကတည်းက30ဘုံကကိုသတ်မှတ်ထားတာဘသူ့ဘုံမူတည်ပြီးသတ်မှတ်ထားတယ်ဆိုတော့တတ္တဝါပြည့်ညတ်ဘုံမူတည်ပြီးလူနေရင်လူဘုံနတ်နေရင်နတ်ဘုံဇမားနေရင်ငရဲနေရင်တိရစ္ဆာန်နေရင်ဟေး30ဘုံမရှိခြင်းတတ္တဝါမရှိမှ30ဘုံမရှိတာနားရှုပ်သွားလားနားရှုပ်လားလူလည်းပဲယုတ်နံနတ်လည်းပဲယုတ်နံပင်စောကာရဇမားတွေလည်းယုတ်နံငရဲတိရစ္ဆာန်ပိတ္တာအတူတကယ်တွေလည်းเฮ้ยုံ난ญินตูตูยုံ난ญินตูตูบาลุกวยปยาดาเลเมอมังก็ดอลูดาชื่อเดပြောดาไอ้ดิลูกอ่ะเฮ้ยจูปอกไล่ยินดูမဟုတ်တော့ဘူးအမိပါသွားရင်လူမဟုတ်တော့ဘူးဒီยုံ난ပဲပုံတရံပြောင်းသွားတာဟုတ်လားလူဘယ်သူကနေဖြစ်လာတာဘယ်သူကမူတည်ပြီးတော့လူဖြစ်လာတာဒီยုတ်ဒီ난ဘောဩအကြီးရဲ့သူကကိုထက်တာလေးစိတ်တယ်။ဘာတွေပေါင်းထားတာကိုလူလို့ခေါ်ဟုတ်လား။ဘာတွေပေါင်းထားတာကိုနတ်လို့ခေါ်ဘာတွေပေါင်းထားတာကိုငရဲသားလို့ခေါ်ရှင်းလားခုပြောတာရှင်းလား။ဟဲ30ဘုံဘာလို့ရှိတာ။တတ္တဝါတွေရှိလို့ဖြစ်တာတတ္တဝါတွေဘာလို့ရှိတာ။ယုံ난ရှိလို့ဖြစ်တာယုံ난တာမရှိရင်တတ္တဝါမရှိရင်30ဘုံဆိုတာရှိပါဘူးရှုပ်သွားတာ
ဒီလူတွေအတွက်ငရဲဘုံရှိသလားဟမ်ဒီလူတွေအတွက်ငရဲဘုံရှိသလားသောတာပန်ပုဂ္ဂိုလ်တွေအတွက်ငရဲတိရစ္ဆာန်ပိဋကအတူတကဲ၄ဘုံမရှိတော့ဘူးဟုတ်လား28မှာဘုံတော်မှာအတ္တနဲ့တော့မသွားတော့ဟုတ်လားသောတာပန်ပုဂ္ဂိုလ်တွေအတွက်အပဲ၄ဘုံရှိသေးလားဘာလို့အပေ၄ဘုံမရှိတော့တာလဲဆိုရင်သူတို့မှငရဲတရိစံပိဋကအတူတကဲအပေ၄ဘုံသာဖြစ်เสียရဘာမရှိတော့တာလဲစိတ်ယုံ난တွေတော့ရှိတယ်အပေ၄ဘုံကိုရောက်ချင်တဲ့စိတ်မရှိတော့ဘူးနော်ရှုပ်သွားလားဟဲ32ဘုံမရှိတော့တာကိုနိဗ္ဗာန်လို့ခေါ်တယ်ဆိုရင်32ဘုံမရှိတော့တာကိုနိဗ္ဗာန်လို့ခေါ်တယ်ဆိုရင်ပထမဘယ်နှဘုံစဖယ်ရမလဲလေးဘုံစဖေစမ်းမှာငရဲတရိစ္ဆာန်ပိဋကအတူတကဲအပေလေးဘုံကိုရောက်စီတဲ့စိတ်ဓာတ်မရှိရင်ဒီယုံဏကိုငရဲတရိစ္ဆာန်ပိဋကအတူတကဲအပေလေးဘုံသာဖန်မစင်းတော့ဘူးမဖန်စင်းတော့ဘူးနော်ဘာအရင်ပေရမှာလဲအပေလေးဘုံကိုရောက်စီတဲ့စိတ်ဓာတ်စိတ်တယ်မကဘူးစိတ်ဓာတ်ဟုတ်လားအပေလေးဘုံကိုမရောက်တော့ပါလေတကဓာကံလူဘုံကိုတစ်ခေါက်နတ်ဘုံကိုတစ်ခေါက်ပြန်လာသည်အနာကံလူဘုံနတ်ဘုံမလာတော့ဘူးအနာကံပုဂ္ဂိုလ်မှာဟိကာမ17ဘုံရှိသေးလားမရှိပါဘူးဘာလို့မရှိတော့တာလဲကာမ17ဘုံကိုကြိုက်တဲ့စိတ်ကိုမရှိပါဘူးမရှိတော့လို့နော်တော့ပေါ့တာဟုတ်ပါဘူး32ဘုံကိုကြိုက်တဲ့စိတ်မရှိတော့ရင်နိဗ္ဗာန်ဆိုတာတတ်တတ်တနေရလားဘာမရှိတော့တာ32ဘုံ32ဘုံမရှိတော့တာလား32ဘုံသားမဖြစ်တော့တာလား32ဘုံသားမဖြစ်တော့တာလား32ဘုံသားဖြစ်ချင်တဲ့စိတ်မရှိတော့တာလားအဲ့ဒါကိုနန္ဒီရာဂလို့ခေါ်သည်အဲ့ဒီနန္ဒီရာဂမရှိတော့တာဟိုဟာလေးကြုံလဲမလို့ချင်းဒီဟာလေးကြုံလဲအရင်တုန်းကတော့ကြုံတိုင်းစုံတိုင်းကြုံတိုင်းစုံတိုင်းဖြစ်ချင်နေရှာတာကိုတဘောပေါက်လာဘာဖြစ်လို့ဝိပဿနာကမဉ္ဉံဖုန်ညာနေကူးပြောင်းပြီးတော့နိဗ္ဗာန်ကိုရောက်သွားတာလဲလို့မေးရင်ဝိပဿနာဉာဏ်ဆိုတာတတ္တရတတ္တရာဘိနန္ဒီနီနန္ဒီရာကတဟကတံတတ္တရတတ္တရာဘိနန္ဒီနီကြုံတိုင်းစုံတိုင်းကြုံတိုင်းစုံတိုင်းအခွန်ကောက်တဲ့သူပြီးမကောက်တော့တာအေးတရားစခန်းတဖွဲဆိုတော့သူတို့တော့ဘလို့နှလုံးသွင်းနေမသိအေးကိုနှလုံးသွင်းတာပြောပြန်ရင်လည်းပဲကြွားပြောတယ်ဖြစ်အောင်မှာကြွားပြောတယ်ပဲထင်လိုက်ပါမထင်မပြောဘူးကလို့ဆိုကြွားပြောပါတယ်ဆိုမှကြွားပြောတယ်မထင်ပါဘူးလို့ဟုတ်လို့ရေလေးတောက်လိုက်တဲ့အချိန်မှာတော့ရေခွေလေးယူခြင်းတဲ့အချိန်မှာတော့ဩအာ၆နေပါလားဆိုတဲ့အချိန်မှာတော့အာ၆လို့ရေဆွတ်ယုံလေးဆွတ်ပေးရတာအာ၆တဲ့အချိန်မှာမကြိုက်တဲ့စိတ်ဖြစ်တဲ့ကိလေသာဝင်မှာတအားဆိုးရတယ်ဟုတ်လားကိုအာ၆လို့မတောက်ဖဲနေနိုင်တဲ့အတန်မထွက်ရင်တရားမနာမှာဆိုဟုတ်လားအာ၆တဲ့အချိန်မှာတော့အာ၆တော့ကိုမကြိုက်တဲ့စိတ်ကလေးကိလေသာလေးဝင်မှာတအားကြောက်ရတယ်ဘမပေါန်တာရေရှိတာကိုရေချသွားကြရအခုတိရေတောက်ချင်တယ်ဆိုတော့စိတ်မက်နေရင်ဘယ်လောက်ကြောက်စရာကောင်းဟောဒီခွက်ယူပြီးရေလောင်းချတာပဲရှိရတယ်ဟုတ်လားအာကောင်၆တာကိုစူသွောင်းအောင်လုပ်ဖို့ပဲ၆တာကိုအာကောင်၆တာကိုမကြိုက်လို့ဆိုတော့ကိလေသာကိုယ့်ကိုချောင်းနေသည်ဖြစ်ဖို့ဟုတ်လားရေလေးစူသွားတဲ့အခါမှာကြိုက်တယ်ဆိုတော့ကိလေသာကိုယ့်ကိုချောင်းနေသည်မနဲ့ကလေဒီလူတွေဘာပြန်ပြောပေးရကောင်းမလဲဆိုတော့ဥပမာပေါ်တာတရက်ကြောက်တဲ့လူပါလားဟမ်မပောင်းဟောမပိုင်းပြောလို့မရတော့ကိုတနက်နဲ့ပြစ်မေဆိုတဲ့သူတနက်တော့ကြောက်လားကြောက်ပါရဲ့ဟောအီးပြီးရောကိုကိုတနက်နဲ့ပြစ်မယ်ဆိုတဲ့လူတယောက်နှစ်ယောက်သုံးလေး၅ယောက်ဘယ်နှယောက်ရှိမှန်းကိုမသိဘူးကိုကိုပြစ်မယ်ဆိုပြီးတော့မင်းငါတို့ကတော့ပြစ်မှာပဲဟိတတ်မှာပဲဟိလို့ပြောထားခံရပြီးတော့တကယ်တတ်ခံရတော့မယ်အခါမှလीချွတ်ချွတ်ကြတိုင်းပါလို့
လဲကြည့်ပြီးကြောက်နေရဟုတ်လားချွတ်ချွတ်ကြားတိုင်းကြောက်နေရတဲ့ရိတ်ကနေမြင်လဲကြောက်နေရတဲ့အဲ့လိုမျိုးကိုကိလေသာကိုကြောက်ရတာရှင်းလားအဲ့လိုကြောက်ဘူးလားပြစ်သေးပါဖြစ်လေနောက်ဘဝထပ်ဖြစ်အေးဟာတကယ်အရေးကြီးတယ်နော်တကယ်အရေးကြီးတယ်အိုးသူတော်ကောင်းတို့ဝိပဿနာဉာဏ်လေးပါးပါးလေးလောက်ရလာရင်အထူးကြီးမဟုတ်ဘူးနော်ဝိပဿနာဉာဏ်ပါးပါးလေးလောက်ရလာရင်ဖြတ်ကနဲ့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 ကြုံတိုင်းဆုံတိုင်းကြုံတိုင်းဆုံတိုင်းမှာကိုယ့်ကိုတတ်မဲ့တဏ္ဍသမပြစ်ပြီးဆိုတဲ့အပြစ်မခံရအောင်ရှောင်နိုင်ရသည်အဲ့ဒါဝိပဿနာဓမ္မတွေရဲ့စိတ်တဝိပဿနာဓမ္မတွေရဲ့ဉာဏ်တကယ်ဝိပဿနာဉာဏ်အစစ်တော်ကြတို့ကပဲအစစ်ရတယ်လို့လို့ဘာလို့လို့ဖြင့်ကြွားတယ်လို့မှတ်ထားနော်ဟုတ်လားကြွားတယ်လို့မှတ်ထားကြွားတယ်လို့ထင်သဘောပေါက်လားခုပြောတာကိုယ်စိတ်ကိုကိုမေသူများညာလို့ရမယ်ကိုယ်ကိုညာလို့မရပါဘူးခင်ဗျာဖြတ်ကနေဖြတ်ကနေဖြတ်ကနေရိတ်ကနေမြင်လိုက်တာနဲ့လှုပ်ကနေမြင်လိုက်တာနဲ့ထစ်ကနေဆိုရိတ်ကနေမြင်လိုက်တာနဲ့လှုပ်ချုပ်ကနေကြားလိုက်တာနဲ့ဖက်ကနေဆိုနံလိုက်တာနဲ့ဟဲကနေဆိုအရသာလေးပေါ်လိုက်တာနဲ့ထစ်ကနေဆိုထိလိုက်တာနဲ့အချိန်မရွေးဘသူတွေဝင်လာနိုင်သည်အဲ့ဒီကိလေသာတွေကိုကြောက်လွန်အားကြီးလို့အိုးသတိထားပြီးလှုပ်ရှားနေတဲ့စိတ်ဓာတ်ဟာအဲ့ဒါဝိပဿနာဉာဏ်ရှိနေတာအမှန်တော့နောက်ထပ်တောင်ဆက်ဟောဖို့ကောင်းတော့ဝိပဿနာဉာဏ်ဟမ်မနေ့ဖြန်မနေ့7နာရီနဲ့10နာရီအထိတရားပြရမယ်တို့တက္ကသိုလ်မှာကြာတာဝေးနေတိုင်းနိုင်ငံညာသားတွေရောမြန်မာတွေရောအဲ့ဒီမှာတော့အင်္ဂလိပ်လိုတရားအထုတ်ပြီးပြောပြရတယ်အနေ့ဖြန်ပြီးလို့ချင်းအဲ့ဒါပြရမယ်ကြိုက်ထုံမှာဆုံးစားမယ်မုဒုံမှာဟောရမယ်မုဒုံမှာည7နာရီတဲ့ခေါ်ပြီး10နာရီပြီးတာနဲ့ကားပေါ်ပြန်တက်လာမနေ့ဒီစောစောပြန်ရောက်လင်းမြန်နဲ့အဲ့ဒါကြောက်ပြောင်းသွားကျောင်းဘုံမှာညဟောပြီးတာနဲ့ညတွင်ချင်းတည်တကူဆရာတော်ကြီးကအဲ့ဒါသူ့ပွဲကိုလာရမယ်ဆိုပြီးတော့ကောက်ရေးထားလိုက်တယ်။စာရေးပြီးအဲ့ဒါဖိတ်စာစာရွက်ဖို့ကိုယ်တိုင်လက်မှတ်ကြီးထိုးထားတော့ကျောင်းဘုံမှာညဟောပြီးဆယ်နာရီထိုးတာနဲ့သခိုင်းပြေးရ။ကားပေါ်ပဲအိမ်ရတာ။မဟုတ်တရားကိုတော့တန်ဖိုးထားစေချင်လို့ပြောတာပါ။တို့များအားလို့လာဟောတာမဟုတ်ပါဘူးရက်လွတ်လွတ်လာဟောတာဟဲ့အမေအမေဝါတွင်းနဲ့ဖဏောင်းတစ်ပေါက်လိုက်တော့မနေသမောတေသတ္တရဒိဋ္ဌိကများတာဝါတွင်းထိပဲဥစိတ်ကိန်းနာကပြန်တော့မမှုသေးမလို့လို့ပါလေနန္ဒီရာဂသဟကတံတတရာတတရာဘီနန္ဒီနီအဲ့ဒီနန္ဒီရာဂအခွန်မကောက်ရင်သူအခွန်ကောက်နေသမျှအနတ္တကိုမတွေ့လို့ကောက်နေတာအတ္တထင်ပြီးကောက်နေတာသူအခွန်မကောက်လို့ရှင်အနတ္တမြင်သွားပြီအနတ္တဘယ်သူကမြင်မှလဲဝိပဿနာဉာဏ်ကမြင်မှဝိပဿနာဉာဏ်ကဘလို့ဆိုရင်မြင်နိုင်တာလဲအချိန်မရွေးကိုယ့်ကိုပြစ်တတ်တော်မယ်ဆိုတဲ့သူတယောက်နှစ်ယောက်သုံးလေးငါးယောက်အယောက်1500ဘေးနားမှာမလုံးနေလက်ကနေမြင်လိုက်ရင်လေရိတ်ကနေမြင်လိုက်တာနဲ့တပြိုင်နဲ့အဖြစ်မခံရဘူးအပြစ်မခံရဘူးဟုတ်လားအဲ့ဒီတတိအဲ့ဒီသမာဓိအဲ့ဒီပညာအဲ့ဒါဝိပဿနာဉာဏ်နဲ့ရှင်တဲ့စိတ်ဓာတ်တွေဟုတ်ပလားနေတတ်ပလားထိုင်မှလားယက်မှလားသွားမှလားလျှောင်းမှလားပြောစရာမလိုဟုတ်လားဟုတ်ဒီတိုင်းနယ်ပြည်နယ်12ခုမှာကြည်ဘယ်ဟာမှအခွန်ကောက်လို့မျက်စိရဲ့အဆင်းရဲ့နားရဲ့အတန်ရဲ့နှာခေါင်းရဲ့အနံ့ရဲ့လျှံရဲ့အရသာရဲ့ကိုယ်ရဲ့အတွေ့အထိရဲ့စိတ်ရဲ့အတွေ့အကြံရဲ့လက်မလုံးနဲ့ပြောတာမဟုတ်ဘူးနော်ခြေမလုံးနဲ့ပြောတာမဟုတ်ဘူးနော်အပြစ်မခံရဖို့အရေးကြီးတာအခွန်မကောက်ဖြစ်ဖို့အရေးကြီးတာသူကိုယ်တိုင်နန္ဒီရာဂကအခွန်ကောက်လို့ဘာကမှမရဘူးသူ့ကိုကောက်ဖွင့်မပေးတော့ဘူးဆိုရင်ဟုတ်ဒီတိုင်းနယ်ပြည်နယ်ကိုသူကောက်လိုက်ပြီမကောက်ဘူးဆိုကြတဲ့ကအဲ့ဒါအတ္တလားအနတ္တလားအနတ္တဖြစ်သွားတာဟုတ်ပလားအနိစ္စံခယထေနလို့ဘုန်းတော်ကြီးမြတ်စွာဘုရားအလိုကိုမိန့်တယ်လို့အနိစ္စံခௌတဝံအဘာဝတော့
Abawa Tina, Nisa. Hold the one Pina Bido, Abawa, Tinsha Machido, Adibale, Nisa. Hold on. Pina be Machido, eh? Nisa said, Machida, that the Nisa la. Mahobuno, Yiji, and no, we but the Nanya. Nisa Sura. She left, she lia, they let Chibima. Chibiroma, Machido, Adibale. The Baba Nada. ดาอี้จี้เด้เนาะขะยกุ่นคั้นเนี่ยกุ่นคั้นเนี่ยสุดาโกล้วนๆไม่ပြောฉินผิดပြီးတော့မရှိတော့ယင်းအနေစာမဟုတ်ပါလေရှင်းလားผิดပြီးတော့ရှိနေသေးယင်းအနေစာမဟုတ်ဘူးဘယ်သူတွေလဲလို့မေးผิดပြီးတော့ရှိနေသေးတာပညာတွေဟုတ်လားပညာတွေเนาะသဘောပေါက်တာ ผิดပြီးတော့မရှိတော့ယင်းအနေစာဒါမြင့်ဖြစ်တော့ဖြစ်တယ်ရှိနေသေးတယ်ဆိုရင်ပညာနေစာတွေပဲရှင်းလားခုပြောတာရှုပ်မလားမသိဘူးကိုပြန်ပြောအောင်မယ်ဖြစ်ပြီးမရှိတော့တာနေစာဆိုတာအနေစာသိရင်နေစာကိုပြောမယ်နေစာဆိုတာဒီဖြစ်ပြီးတော့ရှိနေယင်းနေစာဖြစ်လဲမဖြစ်တော့ဘူးရှိလဲမရှိတော့ဘူးဟုတ်လား อนิจจังโลขอรู้ยามล่ะโหปัญญานิจจังโลขอรู้ยามล่ะไม่ยอมรู้นิพพานโสดาติยุคนั้นขันธ์ธรรมะนี่ผิดเลยไม่ผิดတော့ဘူးမဖြစ်တော့တဲ့အတွက်ပြည့်လဲရှုပ်သွားလားမသိပါဘူးနိဗ္ဗာန်တော့နည်းနည်းရေးရေးလေးပေါ်အောင်တော့ပြောခဲ့ဦးဟုတ်လားအနတ္တဆိုတာသိပြီလားအနိစ္စဆိုတာသိပြီလားဖြစ်လဲဖြစ်နိုင်ရလဲရှိလဲ မရှိတော့မှာဘယ်လောက်ကြာလဲချက်ချင်းတော့ဘယ်လောက်ကြာလဲချက်ချင်းချက်ချင်းလက်တစ်ဖြစ်ကလေးတစ်သိန်းနေပါတယ်ပြောမနေနဲ့အဲ့ဒါစိတ်ဖြစ်တာကိုပြောတာအဲ့ဒီစိတ်ကလေးတစ်ခုလေးဖြစ်လိုက်တာလေကိုမရှိတော့ဘူးအဲ့ဒါမှအနေစာတော့အပေါ်ယံမြင်းနေသမျှအနေစာဟာတန်ဝေကညံရယုံတော့ပဲရှေ့သုံးပါပဲရမယ်အတ္တနာယတန်တတိယတမယယအဲ့ဒီသုံးမျိုးပဲရခဏအနေနဲ့ကတော့ဟုတ်တော့ဝါအဘာဝထေနာဖြစ်လာ
သေးတယ်ဆိုရင်တော့အနိစ္စအစ်မဟုတ်ဘူးဟုတ်တာအိုးသူတော်ကောင်းတို့အနိစ္စအစ်ဆိုလို့ရှိရင်အဲ့ဒါနောက်ကဘယက်ထေနာကြောက်စရာကောင်းတာနဲ့တွဲနေတယ်လို့ပြင်ပြီးဟုတ်တော်ဝံအဘဝထေနာအနိစ္စံပိလနထေနာဒုက္ခံတကယ်ဒုက္ခရောက်နေတယ်ဆိုတာလူဒုက္ခမရောက်ကိုယ်ကောင်လည်းဒုက္ခမရောက်ဘူးစိတ်လည်းဒုက္ခမရောက်လူစိတ်ပြည့်ညက်ဒုက္ခပြည့်ညက်စိတ်လည်းဒုက္ခမရောက်ဘူးဘသူဒုက္ခရောက်နေတာလဲဖြစ်နေတဲ့ရုပ်ဒုက္ခရောက်နေသည်ဖြစ်တဲ့နံဒုက္ခရောက်နေသည်နော်တကယ်ဒုက္ခသစ္စာကိုလူဒုက္ခရောက်လို့စိတ်ဒုက္ခရောက်လို့တော့သွားမထင်ပါနဲ့တကယ်ဒုက္ခလက္ခဏာဆိုတာလူဒုက္ခရောက်တာစိတ်ဒုက္ခရောက်တာမဟုတ်ဘူးလူဒုက္ခရောက်တာကအနေမတတ်လို့ခေါ်တယ်စိတ်ဒုက္ခရောက်တဲ့ဆိုတာလဲအထာမတတ်တယ်လို့ခေါ်တယ်ရှင်းလားသဘောပေါက်လားသူတို့ဘောက်တယ်ပြောတယ်ကိုကဘလို့ဆက်ခေါ်မှမသိတော့လူဒုက္ခရောက်တာကအနေမတတ်လို့စိတ်ဒုက္ခရောက်တာကအထမတတ်လို့လူဒုက္ခရောက်တာမရောက်ချင်ရင်ဟိဣရိယပဋ္ဌဒုက္ခသေဝနတံလျောင်းတိုင်ရက်သွာ၄ပါးဣရိယချမ်းချမ်းသာသာနေလူဒုက္ခမရောက်ဘူးစိတ်ဒုက္ခမရောက်အောင်ဆိုရင်ယောနိသောမနတိကာရံကတ္တဝါယောနိသောမနတိကာရဟိနှလုံးသွင်းကောင်းလေးတွန်းလိုက်တာနဲ့စိတ်ဒုက္ခမရောက်ဘူးနော်လူဒုက္ခရောက်နေအနေမတက်လို့ဟေးဣရိယာပုံမမြတ်အောင်လုပ်နေလို့စိတ်ဒုက္ခရောက်နေရင်ယောနိသောမနတိကာရမရှိရင်ဘယ်သူပဲရှိတာအာမယောနိသောမနတိကာကာရရှိနေမှာတော့ဟေးအကုသို့ဖြစ်နေလို့ကိုစိတ်ဒုက္ခရောက်နေတာအိုးသူတော်ကောင်းတို့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတည်းမှာဒုက္ခလက္ခဏာသည်လူဒုက္ခရောက်တာနဲ့လမ်းလာမှမဆိုင်စိတ်ဒုက္ခရောက်တာနဲ့လေလမ်းလာမှမဆိုင်လူဒုက္ခရောက်စိတ်ဒုက္ခရောက်နေလို့ပါဆိုရင်တော့အဲ့ဒါဒုက္ခလက္ခဏာမြင်တာမဟုတ်ဘူးကိုယ့်ကိုမကြည်နဲ့နေတာပဲကိုယ့်ကိုအသုံးမကျတာပဲရှင်းလားဝိပဿနာဉာဏ်အစစ်ရတဲ့သူဟာဟေးလူမနေတဲ့မထိုင်တဲ့ရှိအောင်မလားရှိပါဘူးစိတ်မထားတဲ့ရှိအောင်မလားရှိပါဘူးသဘောပေါက်လားကတရားထိုင်တဲ့အခါမှာခဏလေးထိုင်မလားပေးတည်ထိုင်မလားအဲ့ဒါဝိပဿနာဉာဏ်အစစ်ရဘူးတဲ့သူတွေသွားမေးကြည့်ပေါ့ဟုတ်လားသဘောပေါက်လား
ဒုက္ခလက္ခဏာဆိုတာဘာလဲဘယတ်ထေနာတို့အနေအိဗေတမျိုးဖွင့်သလိုဘေးဘယံတွေကရှိနေတဲ့အတွက်ကြောင့်လည်းဘယတ်ထေနာကြောက်စရာကောင်းလို့ဒုက္ခတနည်းပြောရင်ပိဒနထေနာဒုက္ခဟောဒီဖြစ်ဟောဒီတီဟောဒီပြက်ကပဲပဲရုပ်ကိုဖြစ်နှိမ့်ဆက်တာဟောဒီဖြစ်တီပြက်ကပဲနံကိုဖြိမ့်ဆက်တာတနည်းပြောမှဆိုရင်ဘဝဆိုရင်မွေးအိုမွေးအိုတွေကပဲဘဝတစ်ခုကိုဖြစ်နှိမ့်ဆက်တာကကဘာ900ရှိတဲ့ပုံကောင်များကြတော့ဟေးမွေးတာနဲ့တည်တာကအဆုံးဆုံးနှိမ့်ဆက်တာပဲရှိတယ်တကယ်တမ်းနေနေတဲ့ကဘာ900လုံးမှာသူ့ကိုယ်သူနှိမ့်ဆက်တယ်မထင်ဘူးနော်သဘောပေါက်လားတသန်းတရားနေတဲ့သူဟာဟေးမွေးတာနဲ့တည်တာပဲနှိမ့်ဆက်တယ်ထင်တာတရားကြာဒီမွေးတာနဲ့တည်တာကြားတဲ့ကဘဝကိုသူ့ကိုယ်သူနှိမ့်ဆက်တယ်မထင်ဘူးနော်ဟုတ်လားအဲ့ဒါပြညတ်တွေပြညတ်တွေပြညတ်တွေကကိုထင်ရင်လို့ထင်လို့ရတယ်ปรมัตยุคเตยปรมัตนันเตยจ้ะတော့โกထင်လို့ထင်လို့မရဘူးဒီยุคကိုဘယ်သူကနှိမ့်ဆက်တယ်သူ့ဖြစ်ဒီပြက်ကနှိမ့်ဆက်တယ်ဒီနံကိုဘယ်သူကနှိမ့်ဆက်တယ်ဖြစ်ဒီပြက်ကနှိမ့်ဆက်တယ်အဲ့ဒီยุคအဲ့ဒီနံဒီလူတွေနားလည်အောင်ပြောဘောလုံးပွဲကြည်ဘူးလားကြည်ဘူးလေဘာဘာတွေကံရတာဘာသိနေတော့မှန်ယူနေဟမ်ဝီကန်မယူနေဝီကန်ဘာလို့ဝီကန်မယူရတော့နည်းနည်းကြားဟုတ်တယ်ဝီကန်ဟာအတင်းနံပဲလားကဲမယူနေဝီကန်ကြည်နေတဲ့သူအေးအေးဆေးဆေးကြည်တိုင်လားထော်အော်လားဘာဖြစ်လို့စိတ်ထဲမှာဘာမခုတ်တဲ့ဒါငါအတင်းလို့အတ္တထင်လိုက်တာနဲ့ကိုထော်အော်တယ်ဟုတ်လားတကယ်လို့များလောင်းညာထိုင်ဟမ်ပူဆိုးရောနော်ဟုတ်လားပောက်ပွဲတော့အိုးသူတော်ကောင်းတို့ခေါ်တာကငါအသင်ခေါ်တာကငါနဲ့မဆိုင်တဲ့အသင်အဲ့ဒီနှစ်ခုခွဲလိုက်ရင်ကိုပဲဝင်နေပြီတက္ကရာဒိဋ္ဌိဟုတ်လားနောက်ကနေပြီးတော့ဟဲ့ငါဘက်ကနိုင်တယ်သူ့ဘက်ကရှုံးတယ်သူ့ဘက်ကနိုင်တယ်ငါဘက်ကရှုံးတယ်လို့လောင်းကြီးလေးများတွင်းထိုင်ရင်ကိုဖြစ်ချင်တာဖြစ်အောင်လုပ်ကိုဖြစ်ချင်တာဒီပါလဲလောင်းကြီးကိုမဖြစ်ချင်တာဒီလောင်းကြီးဟုတ်လားဖြစ်ချင်နေဆိုတာလဲလောင်းကြီးပဲမဖြစ်ချင်ဘူးဆိုတာလဲလောင်းကြီးပဲမနေ့ကပြောခဲ့တယ်ဘာမရှိအောင်နေရမယ်ဖြစ်ချင်တာလဲမရှိနဲ့မဖြစ်ချင်တာလဲမရှိနဲ့တကယ်သေချာတွက်ကြည့်တော့ကွယ်ကိုသာမလောင်းကိုသာသူ့အသိကိုအသိမဟုတ်ဘူးဆိုရင်ဘလုံးတလုံးနဲ့ကိုလူပနဲ့ရောက်လူနေကြတာ20နဲ့မှာဟမ်20နဲ့ရောက်မဟုတ်ဘူးလားဟိုဘက်ဒီဘက်လေကိုယ်တနာစရာကောင်းတာရှေ့လက်တက်မလူရဲဘူးလေဟုတ်လားတလုံးတောင်ဘလုံးလူကျင်တာကို22လုံးချပေးလိုက်ဟုတ်တယ်မလားကဲကဲမေးကြည့်မယ်နော်မီးကြည့်မယ်လောင်းတဲ့သူမလောင်းဘဲနဲ့ကိုယ့်ဘက်သူ့ဘက်မပါဘဲနဲ့ကြည့်ရတာသဘောကြလားပြင်းလားပြင်းပါပါဩမပြင်းအောင်လို့လောင်းရတာပေါ့အဲ့ဒီဘလုံးကန်တဲ့သူတွေကတော့ပတ်ဆံရလားဟမ်ရတယ်ဒေါ်လာနဲ့ဩဗမာပြည်ကလူသွားကန်တဲ့ဒေါ်လာနဲ့ပေါ့အဲ့လိုလားဤဒုလေတခါတည်းကြည့်တယ်မြင်တယ်ဘလုံးကံနေကြတာအပြေးကြတာနော်ကျူးကျူးပဲ့ပဲ့နော်တကယ်လို့သူတို့တွေပတ်ဆံတပြားမှမရဘူးဆိုရင်အဲ့လိုကံမလားကံပါဘူးခင်ဗျာဟမ်ပတ်ဆံတပြားမှမရဘူးဆိုရင်ကံပါဘူးခင်ဗျာပတ်ဆံတပြားမှမရဘဲနဲ့အကျိုးခံပြီးကံနေတဲ့လူတွေဆိုရင်ဒါလူကောင်းလားလူဆိုးလားလူလိမ္မာလားလူမိုက်လားမိုက်ပါဘူးဩသူတော်ကောင်းတို့ဟောဒီယုတ်ကလည်းပတ်ဆံမရဒီနံငံလည်းပတ်ဆံမရပဲမွေးအိုသိအကျိုးခံပြီးတော့ခေါဒီတန်တရာကြီးမှာကံနေတာဟုတ်လားဒီယုတ်ကလည်းမွေးအိုသိအကျိုးခံပြီးတော့အသိခံပြီးကံနာဒီနန်းကလည်းမွေးအိုသိအကျိုးခံအသိခံပြီးတော့ကံနာကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးမိတ်နဲ့ဒီဟဲဝိပဿနာဓမ္မဆိုတာဘောလုံးပွဲကြည်တယ်လို့မလောင်းမင်းနဲ့ကြည်စမ်းမှာကိုယ်အသိဆိုပြီးတော့အစွဲလေးမပါဘဲနဲ့ခြည်စမ်းမှာတကယ်ကြည့်နိုင်တော့တော်တော်မိုက်တဲ့ကောင်းလေးဒုက္ခရောက်နေလိုက်ကြတာ
ဟုတ်လားအဲ့လိုမျိုးကိုယုံလေဒုက္ခရောက်နေပါသည်နံလေဒုက္ခရောက်နေပါသည်ကြီးတဲ့လူကဒုက္ခမရောက်ဘူးနော်ရှင်းလားဝိပဿနာဉာဏ်အစစ်ဆိုတာဒီယုတ်ဒုက္ခရောက်တာနံဒုက္ခရောက်တာကြီးတဲ့ဝိပဿနာဉာဏ်ပိုင်ရှင်ဝိပဿနာပုဂ္ဂိုလ်ကပြုံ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 နေတော့နေလို့ရတယ်ဟုတ်လားမိပြက်မှာစိုးလို့တီဗီမလာမှာစိုးเสียမလို့ဘူးထိုင်ထိုင်ရရသွားသွားလျောက်လျောက်ဘလုံးဝဲကြည်နေရတယ်ဓာတ်တယ်ရှင်းအောင်လို့မဟုတ်တတ်တော့ဝိပဿနာအလုပ်အထုတ်တဲ့သူကပင်မန်းမလားပင်မန်းပါဘူးတွေ့ခါတော့ကြာနာယုံပင်အပူစင်၍ကျင့်ရင်ချမ်းသာကျင့်ပြီးကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စကန်းတင်တော်မှန်းလေးယူကောင်းစွာခေါ်တော်မူအပ်ပါ၏ကဲရှင်းမလားဒုက္ခရှင်းမလားအနိစ္စအဲ့ဒါကိုမှဟိလူဆင်းရဲတို့ဒုက္ခတွေ့တဲ့စိတ်ဆင်းရဲတို့ဒုက္ခတွေ့ပါတယ်ဆိုလာလာအံ့စရာကောင်းလိုက်မင်းကြီးကုန်တော့ပေါ့လားဟိုက45မိနစ်နားလို့ရသည်ယုံနံကဘလောက်တနာဖို့ကောင်းတယ်အဲ့လိုပင်မခံဒုက္ခခံပြီးမွေးအိုသေးအကျိုးခံအပိခံပြီးကန်းနေတဲ့ဒီယုတ်ဒီနံအလကားကြည့်နေတဲ့သူဟာဘယ်တော့ပွဲသိမ့်မယ်ပွဲသိမ့်အောင်ကြည့်တဲ့သူကလုံလို့ရလားပွဲသိမ့်အောင်ကြည့်တဲ့သူကလုံလို့ရလားမရဒုက္ခသူဒုက္ခသူကဘာဖြစ်မှလဲသူအကြောင်းအကျိုးနဲ့သူသိမ့်နေအချင်းသိမ့်မှာဘယ်သူကကန်ခိုင်းနေတာနန္ဒီရာကဘယ်သူကကန်ခိုင်းနေတာအမေဘသူကကန်ခိုင်းနေတာအဖေဘသူကကန်ခိုင်းနေတာမင်းနှပါဘသူကကန်ခိုင်းနေတာဈေးကောက်ဟဲ့ဈေးတော့မထွက်မဖြစ်ဘူးခဏတော့ဘာဖြစ်လို့ဈေးကောက်ဖို့ပေးအောင်တမောပေါ့လားအိုးသူတော်ကောင်းတို့ကြည့်တဲ့သူကညံဘာမှပူပန်စရာမလိုဝိပဿနာတကယ်ဝိပဿနာညံတကယ်ရှိတော်တဲ့ပုဂ္ဂိုလ်ကဘာမှပင်ပန်းစရာမလိုဘူးအမြဲပြုံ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 ဟေးအများနဲ့အဆင်ပြေအောင်နေတဲ့လောကသဘောပါကျွမ်းကျင်သွားတယ်မေးရတာလေအာနာနာသဘောပေါက်လားတို့တော်သိချာမပေါက်ဘူးသူတော့ပေါက်ဘယ်49မိနစ်ရှိသွားပြီအနတ္တဆိုတာလည်းသိပါပြီဟုတ်တယ်နော်ဘာလို့လဲဆိုတော့ခုနအနိစ္စကိုသိခဲ့ပြီအခုဒုက္ခလည်းသိပြီမဟုတ်အနတ္တဆိုတာကိုထင်တယ်လို့မဟုတ်တာကိုထင်တယ်လို့အနည်းဆုံးကွယ်ဒီဘလုံးကန်နဲ့ကောင်းလေးတလဘလောက်ရတယ်တပတ်ဘလောက်ရတယ်တရက်ဘလောက်ရတယ်ပြောပြောဟေးချစ်ကြည်ဝဲကြဒီလောက်ကန်အောင်မလားမရပါဘူးဘာဖြစ်လို့ဟောတော်တော်ကောင်းနေကောင်းနေအကျိုးခံအသေးခံပြီးတော့ကိုကန်နေတဲ့ယုံနံဘာမဲ့เสียရရှိလို့ဟုတ်လားဟေးဘလုံးကန်နဲ့ကောင်းလေးသူ့ပတ်စံသူရတာကြီးတဲ့သူနဲ့ဆိုင်လားဆိုင်ပါဘူးမလောင်းမိဖို့အရေးကြီးတာကိုအသိသူ့အသိမခွဲမိဖို့အရေးကြီးတာနော်ရှင်းလားဒါမြင့်အနိစ္စဒုက္ခအနတ္တထပ်မရှင်းတော့ဘူးနော်အနိစ္စဒုက္ခအနတ္တထပ်မရှင်းတော့ကိုထင်သလိုယုံနာဟာကိုထင်သလိုဟုတ်သလားမှန်ပါဘူးခြေကြားကနေဆံကြားတိုင်အောင်တကူကောင်းလုံးဟာကိုထင်သလိုဟုတ်သလားမှန်ပါဘူးပရမတ်အနေနဲ့မဟုတ်ပါလေပညာအနေနဲ့တော့သက္ကာယဒိဋ္ဌိပါနေလို့ဟုတ်နေသည်တကယ်လို့သက္ကာယဒိဋ္ဌိပါလို့များဟောဒီခန္ဓာကိုယ်ကြီးကိုသတ်မှတ်ထားတယ်ဆိုရင်ကိုထင်သလိုမထင်တော့ဘူးတဲ့ဘာလို့တော့ဆိုတက္ကရာဒိဋ္ဌိမရှိတော့တဲ့အတွက်သောတာပန်တက္ကရာကံအနာဂံယဟနာအရှင်မြတ်တွေကဟောဒီပညာချက်ဟာခေါ်ယုံတတ်တတ်ပဲအမေခေါ်မဲအဖေခေါ်မဲသားခေါ်မဲသမီးခေါ်မဲဟုတ်ပြီနော်တယောက်နဲ့တယောက်ကွဲပြားချမ်းသာအောင်ခေါ်ယုံတတ်တတ်ပဲရှိတော့တယ်ငါအသိဆိုတာရှိသေးလားမရှိပါဘူးငါလောင်းထားတယ်ဆိုတာရှိသေးလားမရှိပါဘူးမရှိတော့ဘူးခေါ်ယုံတတ်တတ်ကတော့မခေါ်အောင်လားခေါ်ရမှာလားမပြောအောင်လားပြောရမှာသမုဒိသစ္စာအနေနဲ့ပညာကိုလက်မခံရဘူးလားခံရမှာလားလက်ခံရမှာအဲ့ဒါလို့မှမဟုတ်ရင်တော့တက္ကရာဒိဋ္ဌိအစွဲကြီးနဲ့လောင်းနေမယ်ငါအသိဟဲ့ဆိုရင်မာနတွေဘာတွေကဆက်ကံခိုင်းနေအကုန်လုံးပင်ပန်းပြီးတော့ဒုက္ခရောက်လိုက်တာအဲဒုက္ခရောက်လိုက်တာဆိုတော့ဒီလူတွေစိတ်ကြောညာတယ်တော့မဟုတ်ဘူးစကားမဆက်ပြောအောင်အဲကင်ဆာယောဂညာဖြစ်အခုတော့တို့ကင်ဆာယောဂစီပြီးနေတယ်မြန်မာဈေးပါပဲဆေးမြစ်တွေကတအားရှားတယ်တောင်3 4 5လုံးကျော်ပြီးတော့မှတပင်တထောင်တထောင်လောက်နဲ့တောင်လောက်ရတ
တဖုံဖော်တာ12သိန်းကြာနှစ်ဖုံဖော်ထားတဲ့24သိန်းတဖုံစာကုန်သွားနောက်ထပ်လည်းပဲနည်းနည်းပဲကျန်တယ်အန့်စရာကောင်းတာအဲ့ဒီဈေးရပတ်စံရှိတဲ့လူတွေတော့တိတ်မပေးချင်ဘူးเนาะဆင်းရဲတဲ့သူတွေပိုဦးစားပေးမှာအတွင်းကလီစာတွေကင်ဆာဖြစ်ရင်အကုန်ကောင်းတယ်ခုလောလောဆယ်အဆုတ်ကင်ဆာတို့ဘာတို့ပေါ့အဲ့ဒါတွေအကုန်ကောင်းကလေးတယောက်ဆိုလို့ရှိရင်သမီးလေးတယောက်ဆိုခုနိုင်ငံခြားသွားတော့မယ်သူအဆုတ်မှာတကယ်ဆံဝင်ကြီးရတယ်သူကုပေးတာအဆုတ်မှာအမာရွတ်တော်ဖြစ်နိုင်ငံခြားနေသွားလို့မရဘူးတဲ့လူသားအသက်ရှင်တာဘဝတော့သေပြီတဲ့အဲ့ဒါဒိုးစီရအဲ့ဒီဆေးလေးတောက်တာပထမ3ဘူးလေးတောက်တာနဲ့ပျောက်သွားတယ်ယောက9ဘူးတောက်လိုက်တော့အမာရွတ်တော်မရှိဘူးအခုမှဗီဇာလေးပါလေအောင်လို့နိုင်ငံခြားသွားတော့တခုတော့ရှိတယ်ဒီဆေးကကင်ဆာပျောက်တယ်လို့ဆိုပြီးမင်းဟိုနင်းကူတွေဘာတွေကိုရေဆွတ်ပြီးလိမ့်ရင်လည်းနင်းကူလည်းပျောက်တယ်။နောက်ခေါင်းကိုက်ရင်လည်းရှူလို့ရတယ်ပျောက်တယ်။ခေါင်းကိုက်တာလည်းပျောက်တယ်နင်းကူလည်းပျောက်တယ်။နောက်သွေးကင်ဆာလည်းပျောက်တယ်။အရေပြန်းကင်ဆာလည်းပျောက်တယ်။နောက်အစာအိမ်လည်းကောင်းတယ်။ကဲယောဂပျောက်တာစုံးနေတာပဲ။ခေါင်းကိုက်ပျောက်တော့ဒီဆေးကိုဘာဆေးလို့နာမည်ပေးမလဲ။အေးခုဒီကနာမည်ပေးမရဘူး။ခုဒီနာမည်မပေးရသေးဘူးကင်ဆာပြောင်းရင်နင်းကူပြောင်းရင်ကဲအသက်လေးရှိတယ်ဟုတ်လားတော်ဒီကဆေးနာမည်တို့အိုတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့အမေကိုတတ်ချင်တဲ့သူကနိဗ္ဗာန်ဆိုတာကိုအမေသေးသေးလို့ခေါ်ပါသည်အဖေကိုတတ်ချင်တဲ့သူကနိဗ္ဗာန်ကိုအဖေသေးသေးလို့ခေါ်ပါသည်မင်းနှပါကိုတတ်ချင်တဲ့သူကနိဗ္ဗာန်ကိုမင်းနှပါသေးသေးလို့ခေါ်ပါသည်ဈေးကောက်ဈေးကောက်ပဲပြောလိုက်ကြသူเนาะတို့ဈေးကောက်နဲ့မတွေ့ချင်တဲ့သူကဈေးကောက်မတွေ့တော့တဲ့ဈေးလို့ခေါ်ပါသည်နိဗ္ဗာန်ဟန်တစ်ခုတည်းပါပဲဒါဗိမဲ့လို့ဟဲနိဗ္ဗာန်စံဝင်ရတဲ့ပုဂ္ဂိုလ်သူတော်မြတ်ကြီးတွေရဲ့နှလုံးသွင်းပေါ်မူတည်ပြီးတော့နာမည်တွေအမျိုးမျိုးဖြစ်ကုန်ပြီဟုတ်လားနိဗ္ဗာန်နာမည်အမျိုးမျိုးဖြစ်တာကိုပဲတချို့ကအပြစ်ပြောကြလုံးလို့ပြောတာပါဆေးနာမည်တောင်းတာမဟုတ်ဘူးဥပမာပေးတာဟုတ်လားဟဲတဏှာကိုမလိုလားတဲ့ပုဂ္ဂိုလ်အတွက်ကြတနဲ့ခရောနိဗ္ဗာန်နာလို့ခေါ်ပါသည်ဝေဒနာကိုမကြုံမဆုံမြင်တဲ့သူတွေအတွက်ကြတော့ဝေဒနာခရောနိဗ္ဗာန်နာလို့ခေါ်ပါသည်ရှင်းလားရာဂမလိုခြင်းတဲ့ပုဂ္ဂိုလ်အတွက်ကရာဂခရောနိဗ္ဗာန်ံဒေါသမလိုခြင်းတော့တဲ့ပုဂ္ဂိုလ်ကဒေါသခယောနိဗ္ဗာန်ံတက္ကာယမလိုခြင်းတဲ့ပုဂ္ဂိုလ်ကတက္ကာယនិရောဓောနိဗ္ဗာန်ံလောကကိုမလိုခြင်းတဲ့ပုဂ္ဂိုလ်ကလောကនិရောဓောနိဗ္ဗာန်ံရှင်းလားသဘောပေါက်လားခုပြောတာဟဲမသိခြင်းတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုအမတ္တမသိရလို့ခေါ်သည်ဘေးကင်းခြင်းတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုခေမှန်လို့ခေါ်သည်အေးချမ်းကျင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုသိဝံလို့ခေါ်သည်နိဗ္ဗာန်အမျိုးအမည်တွေစာထဲမှာအများကြီးပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒိဋ္ဌိသာတောင်ဝကအရှင်သာတိဗုဒ္ဓအရှင်မောက္ခလင်္ဂစာပြီးတော့တန်ခါတော်အရှင်မြတ်တွေအမျိုးသားအမျိုးသမီးယဟန်အမျိုးသားယဟန်အမျိုးသမီးလူဥပတကလူဥပတိကမနိဗ္ဗာန်ဆံဝင်သွားတဲ့ပုဂ္ဂိုလ်တွေသူခံစားချက်သူအမြင်နဲ့သူနိဗ္ဗာန်ကိုနာမည်တက်သွားကြတာပဲသူတို့နာမည်ပေးသွားတာမဟုတ်သူတို့ပြောတာကိုပြန်သုံးကြတာဟုတ်လားနိဗ္ဗာန်နာမည်တွေများလွန်းလို့ဆိုပြီးအပြစ်ပြောနေတဲ့သူတွေရှိသည်ဒီဥပမာလေးလောက်မှနားမလည်ရင်သဘောပေါက်လားရှင်းလားဟဲသက္ကာယဒိဋ္ဌိရှိလို့ကြောက်နေရင်အဲ့ဒီပုဂ္ဂိုလ်ဒီသက္ကာယនិရောဓနိဗ္ဗာန်လို့ခေါ်သည်လောကမှာမနေခြင်းတဲ့ပုဂ္ဂိုလ်ကလောကនិရောဓလို့ခေါ်သည်ရှင်းလားတဏှခယောနိဗ္ဗာန်ဝေဒနာခယောနိဗ္ဗာန်တနည်းပြောရင်တနက်ခယောနိဗ္ဗာန်ဝေဒနာនិရောဓခယလဲကုံတာပဲនិရောဓလဲချုပ်တာပဲအိုးသူတော်ကောင်းတို့တဏဆိုတာကအကြောင်းတရားဝေဒနာဆိုတာကအကျိုးတရားဘာဖြစ်လို့လဲဆိုတော့ပရိစ္ဆသမုပ္ပါဒေသနာတော်မှာဝေဒနာကဒုက္ခသစ္စာအကျိုးတရားဟုတ်လားပစ္စုပန်ကာလမှာဝေဒနာကအကျိုးတရားမဟုတ်ဘူးလားတဏကအကြောင်းတရားမဟုတ်ဘူးလားဟဲအကြောင်းကိုပယ်မလားအကျိုးကိုပယ်မလားနိဗ္ဗာန်ရောက်ခြင်းရင်ဟမ်အကြောင်းအကျိုးအကျိုးကိုသိရမှာနော်ဟုတ်လား
အကြောင်းကိုပယ်ခဲ့သည်ရှိတော့အာယတုကဒိဋ္ဌိဆိုပြီးတော့လာကြလိမ့်မည်အကျိုးကိုပယ်လိုက်ပြန်ရင်လည်းဒိဋ္ဌိလည်းဝင်သွားလိမ့်မည်အကြောင်းအကျိုးကိုဘာလို့ပယ်ရတာလဲလို့မေးရင်အကြောင်းရှိနေသမျှအကျိုးရှိတယ်အကြောင်းရှိနေသမျှကိုကြုံရတာကအကြောင်းဆုံရတာလားအကျိုးဆုံရတာလားမဆုံရဘူးဆုံရတဲ့အကျိုးလောကကိုမကြိုက်တဲ့သူကအဲ့ဒါနိဗ္ဗာန်ရောက်ရင်ဝေဒနာခရောလို့သုံးလိမ့်မယ်ဝေဒနာဏိရောဓလို့သုံးလိမ့်မယ်ရှင်းလင်းခုပြောတာသဘောပေါက်လားမသိအကျိုးကိုအကျိုးကိုကြုံတိုင်းကြုံတိုင်းအကျိုးတရားကိုမကြိုက်တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲအကျိုးကုံသွားတာဒီနိဗ္ဗာန်လို့ပြောလိမ့်မယ်တကယ်ဝေဒနာကိုကြုံရတဲ့ဝေဒနာကိုမကြိုက်တဲ့ပုဂ္ဂိုလ်ဒုက္ခသစ္စာမှန်သိရင်အဲ့ဒါဗာလဲဝေဒနာនិရောဓောနိဗ္ဗာန်လို့ပြောလိမ့်မယ်တချို့ကြတော့လေဟောဒီအကျိုးတွေကြုံတိုင်းကြုံတိုင်းဆုံတာတမယဒီအကြောင်းရှိလို့ဆိုပြီးတော့ราကဒေါသ మోహ တဏှာကိုပေသွားလို့သူကနိဗ္ဗာန်ရောက်တယ်ဆိုရင်တဏ္ဍခယောနိဗ္ဗာန်လို့ပြောလိမ့်မည်ရာခေခယောနိဗ္ဗာန်လို့ပြောလိမ့်မည်ဒေါသခယောနိဗ္ဗာန်လို့ပြောလိမ့်မည်အကြောင်းကုံနာနိဗ္ဗာန်အကျိုးကုံနာနိဗ္ဗာန်လွယ်လွယ်တော့သွားမပြောနဲ့တော့အကြောင်းပယ်ရင်နိဗ္ဗာန်ဟိအကျိုးပယ်ရင်နိဗ္ဗာန်လို့မပြောနဲ့တော့ရှင်းလားခုပြောတာမက္ကသစ္စာဒီပင်ရင်အကြောင်းမဟုတ်ဘူးလားတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတင်အကြောင်းမဟုတ်ဘူးလားနိဗ္ဗာန်အကြောင်းဟောလို့မကုံနိုင်ဘူးတော့ခုပြောတာနားလည်လားအရေးကြီးတာကကိုကအမေကြောက်ရလားအမေနဲ့ခဝေးဝေးနေအဖေကြောက်ရရင်မင်းနှမကြောက်ရရင်ဘောပေါ့ဈေးကောက်ကိုကြည့်မရရင်ဈေးသွားမရောက်နဲ့ဘောဘောပေါ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ခုနေ့ကမြတ်ဝတီမှာမင်္ဂလာတုတ်ခေါ်တော့တခုခေါ်ခဲ့ပါတယ်ဒီလူတွေတံပေါက်တဲ့လားဟမ်တံပေါက်တဲ့လားတဲ့တယ်လူတဲ့မှာပေါ့မတဲ့တဲ့လူတခါစားကြည့်လို့တခါစားကြည့်လို့ကိုယ့်အတွက်ဒုက္ခရောက်တယ်ဆိုရင်တံပေါက်နောက်မစားတော့ဘူးဗောရှင်းလားခုပြောတာတံပေါက်ပေါက်လားဒါမဲ့ကျမ်းမာရေးမကောင်းလို့များမတဲ့တာလားဆိုရင်ကျမ်းမာရေးကောင်းရင်တခါဘာလုပ်ကြည့်ပြန်စားကြည့်တော့ပြန်ပြီးတော့ဒုက္ခရောက်ပြန်တယ်နော်တကယ်ဒုက္ခရောက်မှဒီဒံပေါက်ကိုစိုင်းစိုင်းနေတဲ့ဒုက္ခရောက်မှသိရင်ကွယ်နောက်ဆောင်နောက်ဆောင်မလားဒူးရင်းသီးရောဟုတ်လားဒီဒံပေါက်ကိုမစားတော့တာဒီစိတ်မရှိတော့တာလားစားခြင်းသိမရှိတော့တာဒံပေါက်မရှိတော့တာလားစိတ်မရှိတာလားစားခြင်းသိမရှိတာလားဒံပေါက်မရှိတာလားစိတ်မရှိတာလားစားခြင်းနဲ့တဏှာမရှိတာလားတဘောကောင်းလားပေါက်လားခင်ပြောတာမြင်နိုင်မြင်နိုင်မြင်ရတာကိုဒုက္ခပေးပါလားဟုတ်လားတဘောပေါက်လားကြားတိုင်းကြားတိုင်းနံတိုင်းနံတိုင်းစားတိုင်းစားတိုင်းထီတိုင်းထီတိုင်းသီတိုင်းသီတိုင်းကိုကိုဒုက္ခပေးပါလားလို့ဓမ္မောက်စားသလိုဥပမာနဲ့နှလုံးသွင်းကြည့်ရင်ကိုကိုဆိုတာတတရဒိဋ္ဌိဥစ္စဒိဋ္ဌိနဲ့တက္ကရာဒိဋ္ဌိပါနေသေးတယ်လို့ပြောရင်ပြန်ပြီးတဆင့်ပြန်တယ်ဟဲမြင်တဲ့အခိုက်မှာမြင်နာတဲ့ဒုက္ခရောက်သည်အစင်းလဲဒုက္ခရောက်သည်မျက်စိလဲဒုက္ခရောက်သည်လို့များအဲ့လိုမျိုးဉာဏ်နဲ့ကြုံဘူးရင်ဒီဉာဏ်ကမြင်ရတာကိုကြိုက်ကိုမကြိုက်တော့မြင်ရတာမကြိုက်ရင်မြင်နာမျိုးနောက်မလိုချင်တော့ဘူးရှင်းလားတပတ်ပေါင်းလားဒီဉာဏ်ကဟိအတန်လဲဒုက္ခရောက်တယ်နာလဲဒုက္ခရောက်တယ်ကြားရတာလဲဒုက္ခရောက်တယ်လို့များသိရင်မြင်တဲ့အခိုက်ကြားတဲ့အခိုက်နံတဲ့အခိုက်စားတဲ့အခိုက်ထိတဲ့အခိုက်သိတဲ့အခိုက်အဲ့ဒီအခိုက်အခိုက်အခိုက်တွေမှာအနိစ္စဒုက္ခအနတ္တလက္ခဏာဝိပဿနာဉာဏ်နဲ့သိသွားတဲ့ပုဂ္ဂိုလ်ဟာတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့ဒီဟာမြင်ဒုက္ခရောက်တာတော့ဟုတ်ပြီဟိုဟာလေးမှမြင်ဒုက္ခရမလားလို့ရှာကြည့်သေးတယ်ပြန်ဆုံနေပါဖြစ်တယ်ဒုက္ခဟိုဟာလေးမှကောင်းမလားဆိုရှာကြည့်သေးတယ်မကောင်းဘူးဒုက္ခမကောင်းမှုအနိစ္စမကောင်းမှုဒုက္ခမကောင်းမှုအနတ္တကြီးပဲဝိပဿနာဉာဏ်နဲ့မြင်မှသိပါများသွားတော့တော်ပြီဒီတံပေါက်ဘယ်တော့မှမစားတော့ဘူးဆိုရင်ကိုရှိသူများအထုတ်ချထားလဲစားခြင်းသိမရှိတော့ဘူးနော်ကြုံဘူးတယ်မလားခုတဘောပေါက်လားဟဲသူများမြင်သူများကြိုက်ပါသည်ကိုမြင်ကိုမကြိုက်တော့ပါလေသူများကြားသူများကြိုက်ပါသည်မကြိုက်ပါသည်ကိုမြင်ကိုကြားရင်ကြိုက်မကြိုက်မရှိတော့ပါလေသူများနံလို့ရှိရင်ကြိုက်တာမကြိုက်တာရှိပါသည်ကိုနံရင်ကြိုက်တာမကြိုက်တာရှိတော့
မမြင်တာလားမကြားတာလားမနမ်းတာလားမစားတာလားမထိတာလားမသိတာလားဘာလို့မြင်တဲ့အခိုက်မှာကြိုက်မကြိုက်မရှိတာနမ်းတဲ့အခိုက်မှာကြိုက်မကြိုက်မရှိတာကြားတဲ့အခိုက်မှာကြိုက်မကြိုက်မရှိတာဟဲစားတဲ့အခိုက်မှာကြိုက်မကြိုက်မရှိတာထိတဲ့အခိုက်မှာကြိုက်မကြိုက်မရှိတာသိတဲ့အခိုက်မှာအိုးသူတော်ကောင်းတို့တိုက်တိုက်တွန်းတွန်းလေးနဲ့နိဗ္ဗာန်ရောက်အောင်ပြောပေးလိုက်ခြင်းပါသည်စားတဲ့အခိုက်မှာကြိုက်မကြိုက်လေးရှိအောင်စားကြည့်စမ်းပါဟုတ်လားဒါကျန်တဲ့သိတာတော့အာကြည့်လို့ပါထိုးထက်ထိုးထက်ထိုးထက်နဲ့စားကြည့်စမ်းပါတမောပေါ့လားထိုးထက်ထိုးထက်ထိုးထက်နဲ့စားကြည့်စမ်းပါကြိုက်မကြိုက်ကြိုက်မကြိုက်တာမပါလာရင်စားတာအရသာရှိလားဘာအရသာလဲဒုက္ခกินတဲ့အရသာရှိတာလေဟုတ်လားအတ္တกินတဲ့အရသာရှိလာတယ်ဒုက္ခกินပြီးတော့ဒုက္ခအရသာမြင်လာတယ်နိစ္စกินပြီးတော့အနိစ္စအရသာကိုမြင်လာတယ်အနိစ္စဒုက္ခအနတ္တအရသာတွေကိုအာရပါရညံနဲ့မြင်လာတယ်စားတာကြမ်းလုံးလို့ပြောတာနော်စားတာကြမ်းလုံးတော့အဲ့ဒီအကြမ်းကိုနေနိုင်သိနိုင်ပြီဆိုရင်တဲ့မြင်တဲ့အခိုက်မှာဟိကြိုက်တာမကြိုက်တာမရှိဘဲနေနိုင်လာတဲ့အရာသာဟုတ်လားမမြင်ခင်ကလည်းမြင်အောင်ကြည့်တဲ့အခါမှာကြိုက်လို့မကြိုက်လို့မပါတော့ပါလေမြင်တဲ့အခိုက်မှလည်းပဲကြိုက်လို့မကြိုက်လို့မပါတော့ပါလေမြင်ပြီးတော့လည်းပတ်ဆံကောက်ပြန်ဖြီကြည့်တယ်လို့ပြန်ပြီးတော့ကြည့်တာမျိုးလည်းမပါတော့ပါလေဘလို့စိတ်ထဲရှင်းလိုက်မလို့ဟုတ်လားအလုံးအပိုတွေစိတ်ထဲမှာမရှိတော့ဘူးနေနိုင်မလားအဲ့ဒါလိုနေသွားတဲ့အခါမှာအဲ့ဒါလိုနေသွားတဲ့အခါမှာဟေးဓာန်ပေါက်မစားတော့တယ်လို့တခါတည်းအပြတ်စိတ်မဖြစ်နိုင်ဘူးလားအဲ့ဒါလိုဆိုရင်ငရဲပိတ်သွားပြီဟုတ်လားဓာန်ပေါက်မတည့်တာမစားတော့တယ်လို့ကို့အတွက်ပထမငရဲပိတ်သွားပြီတတိဆန်ပိတ်သွားပြီပိတ်တာပိတ်သွားပြီအသူရကဲပိတ်သွားပြီအပေလေးပုံပိတ်သွားပြီအပေလေးပုံစိတ်မျိုးကို့မှာအပေလေးပုံကိုစားခြင်းနဲ့စိတ်မျိုးမရှိတော့ဘူးနော်အဲ့ဒါကိုတော့တော်တော်ဖြစ်သွားတယ်ပြောတာဒီဓမ္မောက်ကြိုက်နေတဲ့သူတွေဘယ်နဲ့လို့ဒီပေါ်လေငရဲကြိုက်ကြီးပေါ့လူဘဝကိုမကြိုက်တော့ဘူးဖြစ်လာတယ်နတ်ဘဝကိုမကြိုက်တော့ဘူးဖြစ်လာတယ်ဟုတ်လားဓမ္မဘဝကိုမကြိုက်တော့ဘူးဖြစ်လာတယ်ပညာနဲ့သိတာအောင်ပြောတာနောက်ဆုံးဒီယုတ်ဒီနိုင်ကိုမကြိုက်တော့ဘူးယုတ်အနိစ္စမြင်မှသည်နတ်အနိစ္စမြင်မှသည်ယုံနံဒုက္ခကိုမြင်ပါသည်ယုံနံအနတ္တကိုမြင်ပါသည်အဲ့ဒီအနိစ္စဒုက္ခအနတ္တကိုမြင်လာတဲ့အခါအဲ့ဒီမှာကြည်အဲ့ဒီယုံနံဓမ္မသင်္ခါရကြီးကိုမြင်နေတဲ့အခိုက်မှာအရင်တုန်းကမက်တယ်အခုမြင်နေရတာကိုသူရှိနေလို့ကိုမြင်နေရတဲ့ညင်းငွေရော်တဲ့မြင်ရတာကိုဟုတ်လားနားရှုပ်လားအနိစ္စဒုက္ခအနတ္တသုံးမျိုးဆုံရင်တော့တိဏံပူရဏံပေါ့အဲ့ဒီသုံးမျိုးစုံလိုက်တာနဲ့ဒီပြိုင်နဲ့ဟောဒီယုတ်ဒီနံမာလေအရင်တုန်းကမက်တဲ့အခုပါကြီးလေညင်းငွေသွားပြီညင်းငွေသွားပြီနော်အရင်တုန်းကနန္ဒီရာကနှစ်သက်တဲ့အခုပါဖြစ်သွားလေညင်းငွေသွားပြီဘာမှမအနစ်သာရမှမရှိပဲအခွန်ကောက်တာမှမဟုတ်ပဲသူ့ပတ်ဆံကောက်ကြည့်တော့ဘယ်ဟုတ်တုံးစက်ကူစုပ်တွေပတ်ဆံမဲ့လို့ကောက်ကြည့်တာဘာတွေလဲစက်ကူစုပ်တွေဆိုအဲ့ဒီဆိုင်ကိုကောက်အောင်မလားမကောက်တော့ဘူးဒီယုတ်ဒီနံကိုမက်ကိုမမက်တော့ဘူးညင်းငွေသွားပြီတမောပေါ့လားအဲ့လိုညင်းငွေသွားတော့မှအဲ့ဒီညင်းငွေတဲ့ညံဖြစ်လာလို့ညင်းငွေတဲ့ညံညာပြည့်စုံလာရင်တဲ့ဝိရိစတိတဲ့မမက်တော့ဘူးတဲ့ဝိရာဂတဲ့အဲ့တော့ဝိပဿနာညံနေပဲတို့များတော့ဝိပဿနာညံကိုတစ်ဆင့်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 မဟုတ်တတ်ဘူးပဲထားပါမဟုတ်ပါဘူးဘာဖြစ်လို့တော့ဆိုရင်ဝိပဿနာအလုံးအားထုတ်တဲ့သူတွေကအဲ့ဒီညံတွေကိုလေကားတက်တယ်လို့တစ်ခုစီတစ်ခုစီတက်ရမယ်အောင်းမိနေတာအဲ့လိုအောင်းမေးနေကြတာတချို့ကအနိစ္စမြင်ပြီးမှဒုက္ခအနတ္တမြင်တယ်တချို့ကဒုက္ခမြင်ပြီးမှအနိစ္စအနတ္တမြင်တယ်တချို့ကအနတ္တမြင်ပြီးမှအနိစ္စဒုက္ခမြင်တယ်တချို့ကဒပြိုင်လဲမြင်တယ်အဲ့ဒီဝိပဿနာဉာဏ်တွေကလည်းဖက်ကနေဆိုရင်အကုန်လုံးပြည့်စုံအောင်ဖြစ်နိုင်ပါရဲ့သားနဲ့တို့များကဉာဏ်စဉ်တစ်ခုစီတစ်ခုစီပြောရင်အဲ့ဒါအစွဲကြီးပြီးတော့တို့တော့အခုဒီဉာဏ်ရပြီနောက်ဉာဏ်တော့ဘယ်နှလနေမှရမယ်နောက်ဉာဏ်တော့ဘယ်နှစ်နေမှရမယ်ဆိုတာမျိုးအဖြစ်မခံနိုင်ဟုတ်လားအဲ့ဒီဝိပဿနာဉာဏ်နဲ့မှလက်တဖြစ်မှဆိုပြက်ကနေမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဗျာဒီဝိပဿနာဉာဏ်အပေါ်စားအသေးစားသုံးမရတဲ့ဉာဏ်ခဏထားပါကွယ်သောတပတ္တိမဉ္ဇဉ်ဖုန်ဉာဏ်တက္ကရမိမဉ္ဇဉ်ဖုန်ဉာဏ်အနာဂမိမဉ္ဇဉ်ဖုန်ဉာဏ်အရဟတမဉ္ဇဉ်ဖုန်ဉာဏ်တောင်မှလက်တဖြစ်တဲ့လေးမဲ့လေးဖို့တပြိုင်တည်းမဖြစ်ဘူးလားဖြစ်နိုင်ပါဘူးဗျာအဲ့ဒါဖြစ်နိုင်ရတဲ့ဒီဝိပဿနာဉာဏ်ကြမှာ3-4ရက်စောင့်ရတာအံ့စရာ
တလန်းတလန်းဆောင်ရတာအံ့စရာအဲ့ဒါကြောင့်မို့ဟေးဝိပဿနာဉာဏ်အမှားပေါ်ရင်ဉာဏ်အမှန်သာပေါ်ရင်ချက်ချင်းအကုန်လုံးငြင်းဝေသွားပြီချက်ချင်းအကုန်တတ်မဲ့မှုကင်းသွားပြီနောက်ဆုံးမြင်သာမြင်နေရတဲ့လွတ်ချလိုက်ပြီသဘောပေါက်လားဗဇက်ပြောလို့သာတစ်ခုစီပြောနေရတာတပြိုင်တည်းဖြစ်တော့ကွလွန်လွယ်ပြောရင်တော့ဓာန်ပေါက်အန္တရာယ်ပြီးတဲ့ဓာန်ပေါက်ကိုလုံးဝစားခြင်းစိတ်ကုန်သွားတယ်လို့အန္တရာယ်ပြီးတဲ့32ဘုံကဟေးဟောဒီယုံနံဓမ္မသင်္ခါရတွေဟာကိုယ့်အတွက်တော်တော်ဒုက္ခပေးပါလားလို့သဘောပေါက်ရင်ရောက်ပြီနိဗ္ဗာန်ဟုတ်လားဟုတ်တော့ရောက်ပြီနိဗ္ဗာန်ကတော့တစ်မျိုးတည်းပါပဲဘာလဲဆိုရင်32ဘုံ32ဘုံဘာလို့မရှိတော့တာလဲ32ဘုံတတ္တဝါတွေ32ဘုံတတ္တဝါတွေဘာလို့မရှိတော့တာလဲယုံနံမရှိတော့လို့ယုံနံဘာလို့မရှိတော့လဲလဲမက်တဲ့စိတ်ကိုမရှိတော့လို့တဲ့တဘောပေါက်လားအရင်တုန်းကတော့ဣတတဲ့ဘွယ်တူးတွေမက်ခဲ့ကြတယ်ဟုတ်လားပါရမီဖြည့်တာတွေကိုတန်ဖိုးထားခဲ့ကြတယ်နောက်ဆုံးဟောဒီအရိယမဉ္ဇဉ်ဖူညာရသွားတော့မှနိဗ္ဗာန်ကိုစံဝင်သွားတဲ့အရှင်မြတ်တည်းဟာတလောကလုံးဘာမှကိုမမက်တော့ဘူးတဲ့သဘောပေါက်လားတရက်နေရင်တရက်ဒုက္ခခံရတယ်ကွဆယ်ရက်နေရင်ဆယ်ရက်ဆယ်နှစ်နေရင်လေးသိင်ချင်းတဲ့ကဘာတသိန်းနေရင်လေးသိင်ချင်းတဲ့ကဘာတသိန်းဒုက္ခခံရတယ်စတုန်းကအဲ့ဒီအရိယမဉ္ဇဉ်ဖူညာမရသေးလို့ပါရမီဖြည့်တော်မူကြတာရပြီးတဲ့ပုံကိုယ်ကြီးဖြည့်စရာမလိုတော့ဘူးတဲ့ဖြည့်တဲ့စိတ်လည်းမရှိတော့ဘူးကိုဟုတ်လားဒါနဲ့မို့သောတာပန်ဖြစ်ပြီးတဲ့ပုံကိုယ်များပါရမီဖြည့်လို့ဖြည့်တဲ့စိတ်မရှိတော့ဘူးဟုတ်လားခုနကဘဝမင်းဆိုင်ယုံမင်းကဲဝိပဿနာဉာဏ်ဆိုတာသိပြီလားလူပင်မန်းလားစိတ်ပင်မန်းလားလူဒုက္ခစိတ်ဒုက္ခလားဘာဒုက္ခလဲယုံ난ဒုက္ခပဲယုံ난ဒုက္ခပဲသူဟာသူတော်ဒုက္ခရောက်နေတဲ့ယုံ난ကိုကိုကဘလို့မှအကောင်းမထင်နိုင်တော့ဘူးအာကိုစရာမရှိတော့ဘူးတဲ့အဲ့ဒါကိုသဘောပေါက်တဲ့ဝိပဿနာဉာဏ်ညင့်တန်ပြီးတော့အာလုံးကိုလွတ်ချနိုင်သဖြင့်ယုံ난ကိုလွတ်ချ32ဘုံက32ဘုံသားတွေကိုလွတ်ချ32ဘုံလုံးကိုအတွက်မရှိတော့ဘဲနဲ့ဟဲ32ဘုံကင်းရချုပ်ရဖြစ်တဲ့နိဗ္ဗာန်ကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း